seconds remaining. 5 seconds remaining. Hello. Radiant team pick. Stare your death in the face. 10 seconds remaining. 5 seconds remaining. Yo, hello. 你那喂，把人去上帝搞。အားလုံးပဲမင်္ဂလာပါเนี่ย game number 1မှာ Infinity vs Hero တုံးတဲ့တင်ကလိုဝဆင်ရမှာဗျာဒါကတော့ upper bracket ဆိုတော့ You may now as တွေပါတော့ပစ်လိုက်ပြီဒီတစ်ချက်ပြန်ပြောင်းပေးရအောင်ဗျာခဏလေး နေမတွေ့ရအောင်နော် bros သင်အောင်မင်္ဂလာပါတော်သေးအဲ့ကြောင့်ကုန်းမနေမတွေ့ရပါလားလို့ကြောင်ပြောက်တော့လို့တော်သေးရ bro စင်အောင်ရေးနောက်တိုင်းလို့စီ bro ဘာလို့နေလဲ bro အချိန်နေကောင်းရလား Yeah, let's go ဗျာ You fought badly, died worse. You deserve nothing. ဘာကြိုက်လဲကျွန်တော် hero တွေကြိုက်တယ် brother match winner hero တွေ total match winner hero တွေကြိုက်တယ် game 1က game 1 Morata carry ဘာညာနာကပတ်မဲ့ primary offlane ဟိုဘက်က Mr. Bat ဘာညာပြည့်လည်းပဲစစ်နဲ့ခွဲဆိုတော့ဒီ game ကိုဟိုဘက်နှစ်ကောင်တော့ပါနော် game 1 Infinity ဘက်ကြည့်မယ်ဆိုရင်နည်းနည်းဒီ Barrier လက်ဆိုရှိမယ်ဗျာ Basker ရှိမယ်အဲ့နှစ်ခုက Morata ကိုကန်ဆာဖြစ်တယ်ဒါပေမဲ့သို့တော့အဖက်မှာနာကတော့ပါတယ်ဗျဒီနာကရဲ့အိတ်တာလေးနဲ့ဘာညာပြန် battery reset ချဆိုတော့အပုတ်ကတော့ heal လို့ပြောသွားတာပဲတဲ့ဘာ Infinity ဘက်ကြည့်မယ်ဆိုရင်နည်းနည်းဒီ Barrier လက်ဆိုရှိမယ်ဗျာ Basker ရှိမယ်အဲ့နှစ်ခုက Morata ကိုကန်ဆာဖြစ်တယ်ဒါပေမဲ့သို့တော့အဖက်မှာနာကတော့ပါတယ်ဗျဒီနာကရဲ့အိတ်တာလေးနဲ့ဘာညာပြန် battery reset ချဆိုတော့ You fought badly, died worse. You deserve nothing. အပုတ်ကတော့ heal လို့ပြောသွားတာပဲတဲ့ဘာ
ကျွန်တော် hero တွေပဲကြိုက်တယ်ဗျ match winner တော့ hero တွေကြိုက်တယ်ဗျမ1မ2ကကျွန်တော်မပြောတော့ဘာလို့ဆိုတော့အနေရများတယ်သူနိုင်ရင်လည်းအတင်နိုင်သွားလိုက်ဗျ You have အဲ့ costa plan အနေနဲ့ကတော့သူ့ရဲ့ step back ဗျ step back ကတော့ခုနောက်ပိုင်းဒါတော်တော်များများပစ်ကြရလို့သိရ podium fight တွေလည်းဆော့ကြရဗျ offlane လည်းဆော့ရယ် carry လည်းဆော့ကြရဗျအဲ့ hero ကြီးကနည်းနည်းမီတာထဲမှာ popular ဖြစ်လာမယ့် hero ပေါ့ဗျာ support ဆော့ရင်လည်းဗျဒီနှစ်ချီဖက်နဲ့ဆော့တဲ့ဟာကျန်းနေပါသေးတယ်costa ပဲအရင်နဲ့ပန်နာနဲ့ကတော့အောက်မှာစလာတွေကတော့ပြဲဖို့ကြည့်နေဗျအနေမှာတော့ analog နဲ့ဒီတစ်ဖက် pp နဲ့ဗျ pp ကတော့ကျွန်တော်တခါမှမတွေ့ဘူးဗျသူ့ရဲ့ mid ကိုတော့ဟိုဘက်က analog ကတော့အများကြီးတွေ့နေကြဆိုဗျသူ့ရဲ့ဘက်ကတော့ပုံမှန်ပတ်ပါဗျအရန် perfect မဟုတ်အရန်လည်းမဆိုးအရန်လည်းမကောင်းအလဲလက်မင်လိန်တာပုံမှန်ဆိုတော့ info ကောင်နည်းနည်းပို့သဘောကျရဗျဒါ pp လက်လေးတော့မတွေ့တော့အခုကြည့်ကြည့်ရ pp လုံနိုင်လားလို့လုံတယ် pp ဒီတိုင်းနေတော့လုံထားတော့မှအလဲမှာကြီးဖန်ပဲကြီးမင်္ဂလာပါအားရကြီးလာတော့မှာနော်တီတီအိုင်ကိုသိမ့်ပိတ်တော့မှာနော်ကြီးရအေးဝါဆန်နဲ့ပူပေါင်းပြီးတော့ဝါဆန်ကိုခေါ်လိုက်ပြီအဲ့တော့လဲမကျော်အင်မိုကနေပို့သဘောကျတယ်ဒါပေမဲ့အင်မိုကလက်ရှိရဲ့လက်စစ်ကသူကနှစ်ကောင်ပဲစားရသေးဗျ level 1 2 ထိရတော့သူအများကြီးတော့သူမစားရသေးအဲ့အစာပိုင်း1 2လောက်တော့နည်းနည်းတိုင်ပတ်တယ်နော်အဲ့လက်စစ်စားတဲ့ဟာလေးပါလေးရတော့အတန်အနေထားကာလာဒီဇိုင်းအင်ဂိမ်းအတန်နေကျွန်တော်ရဲ့အတန်နေ okay လား brother တို့ဘရိုကျော်သူဟင်းရော good လက်ဗျာရှမ်းအောင်ခေါ်တာမို့ရှမ်းနဲ့ပိုကောင်းတယ်လေဘရိုကျော်သူဟင်းရဲ့ဝတ်ဆန်ပိုကောင်းတာဗောဘရိုရဲ့ဒါဟီရိုဘူးလဲကျဲတယ်ဗျာပို tier 1 gate အစစ်အဲ့ grenade ပါတော့အောက်မှာ score feed တော်တော်ကိုင်းနေပြီအဲ့မှာနှစ်ချီပတ်တွေနဲ့တော်တော်ပြက်ကွဲနေပြီဗျအော်နောက်တစ်ချီပတ်တစ်ချက် physical တစ်ချက်နဲ့အတူပဲ customer အနေနဲ့ကတော့ဒါ first blood တော့ရသွားပြီဗျဒါ player အစ်စ်တွေပဲကျွန်တော်တိတ်တော့မသိ Infinity ရဲ့လူတွေမှာအဲ့တော့ Trumpet name မျိုးမှာတော့ K လေးပြန်တော့ယူလာတော့မယ်ဗျ Divine လာမအနေနဲ့ကတော့မစိုးဘူး trade K လေးပန်းနာအမုန်းတော့လိုက်ပစ်တယ်ဗျ Glint ပြန်ခေါ်มาလား Glint ခေါ်ဦးဗျ Glint ဟိုကောင်ပို့ဒုက္ခနော်မပို့ဗျရှော်ပေးလိုက်အဲ့တော့1 for 1ပဲမယ် Business ဘက်ကတော့ fast play ရပြီတီးသွားတော့သူတို့တော့ပတ်စံရတော့ပို့ပြီးကောင်းတယ်ဗျbro ကျော်ကြီး Heroic က 2.759 လားဆိုတော့ Heroic 2.75 9လောက်တယ်ဗျတက်လောက်ပါအဲ့လောက်တော့ဘာသူတို့ hero ကတက်တဲ့ hero တွေပဲဗျာ pack ရယ် Paraby ရယ် Snapfire အဲ့သုံးកပေါင်းလိုက် hero တွေကပေါ်တယ်ဗျတစ်ဖက်ကတက်လို့ခတ်တာဆိုလို့ business ဘက်လောက်ပဲရှိမှာဗျာဒီပန်နာကို fla တက်လို့ရမယ်ပြီး Barrier ကိုတက်လို့ရမယ် Emo ကအနားဝင်ပြေးခဲ့ရင်လေသူလည်း short လောက်တယ်ဗျ This is gonna sting. This is gonna sting. အဲ့တော့ customer အနေနဲ့အောက်မှာသူရတော်တော်လေးတော့နားတယ်ဒီ business ဘက်အနေနဲ့ကတော့အော် business ဘက်ဘယ်လောက်ထိရုံးနိုင်မလဲကြည့်ရမယ်ဗျာနော် Borata ကတော့တိတ်ကြောက်စရာတော့မလိုဘာလို့သူက magic နဲ့ပြစ်တာဆိုတော့ဗျာသူကပြစ်သွားတဲ့ idea တွေကလည်းဒီ mass sound အကြီးသွားတာဆိုတော့ business ဘက်ကတော့တိတ်ကြောက်စရာမလိုမျက်ခွာပြစ်လဲရအနောက်ကပြစ်လဲရတယ်ကောင်ပြစ်တော့ပြစ်မှာသူ saver s ဆက်တဲ့ကောင်ဆိုတော့ဗျာဟို carry to carry အဲ့ဒါ6ခွက်ဆိုရင်တော့တစ်ဖက်က heroic carry တော့ပိုသဘောကျရဗျာပကာလားမသိဘူးဒီကောင်ကယ်ရီနာမည်ပါပစ်ကေလားပကာနာမည်ရဘလို့ထိုးတာဟမ်မရတာအမှန်ကန်တော့အပေါ်မှာ AC ပဲဗျလက်စစ်15កောင်စားတာဒါပေမဲ့တစ်ဖက်ကလည်း offlane ကလက်စစ်ကအကောင်းဆုံးစားတာတော့ပဲဗျဟိုဘက် offlane ကလည်း Ilish ပေါ့ဟောနေမယ် Ilish ဆိုတာတိပါဒီကောင်နေဟိုဘရာဇီးသားရမလားဒီကောင်နေအပေါ်လမ်းမှာတော့ AC ပဲ KJ တွေနဲ့လည်းအေးအမှတခါလဲကောင်းတော့တုံးတယ်အေးရင်ခွင်ထဲကိုပြန်ဆွဲခေါ်တယ်အဲ့ချုပ်တာကြီးကတော့တစ်ဖက် H ကပြေဘာစကာတော့2 man ခေါ်တာတော်တော်လှဲ့မှာတော့အဲ့ရလှဲ့ထားတယ်အိုးကောင်းလိုက်တယ် dash shot ပြတ်သွားတာကြီးအလှလေးအဲ့တော့မှ1 for 1ပဲဗျဟိုမစိုးတော့အောက်လမ်းမှာလည်း hero key ကအဲ့ K နှစ်ကောင်ထွိတ်တယ်ဗျဒီအပေါ်မှာလည်းအဲ့လိုပဲ K နဲ့ offlane နဲ့ထွိတ်တယ်အဲ့တော့ support တွေကကြားရတာရဗျအဲ့တော့ scatter planted တူပဲ costa pad နဲ့ granite ပါ3ခန်းတော့မှတည်တော့တစ်ချက် cookie nice ဗျဟောမှာ score view ကတော့ business bell တော့ကောင်းကောင်းကျွေးရဗျဒီကောင်နှစ်ခေါက်တိတိရှိပြီးတတ်ထားတာဒီမှာလည်း unstable ချုပ်ပြီးတော့မှာ call လင်းနေတော့ချတာဗျအဲ့တော့ barrier ပြေးရနှေးကွေးလေးလန် dash shot နဲ့အတူပဲဟောရကောင်းတယ်ဟာအဲ့တွဲလေးကကြီးရနော်အတွဲလေးကကောတော့ဟိုကောလင်းချပြီးတော့ဟိုကြီးချုပ်လိုက်အကောင်ကြီးကမရွေ့တော့ပြီးရင်ခွင်တော့ပြန်ဆွဲခေါ်သေးတယ်ဟာကြီးက
ဟုတ်တာဗောအပေါ်လဲရတွဲလို့ရအေးဘွားတော့လေကြောင်ပြောက်တယ်နော်အောက်မှာတော့ဒီမိုင်းလာမှာတော့ပြဲပဲအဲ့တော့ lane 3 lane လုံးရကြည့်နော် hero ကတော့အခြေအနေကောင်းတယ်ဒီဘက်မှာ Elise ကိုလိုက်ပြီးတော့မှတော့ KJ အနေနဲ့တော့လိုက်ကျုံးနေတယ်ပဲဗျFacebook မှာပြတာရယ်ဘယ်လို Facebook မပေါ်ဘူးလားဟုတ်လားလွှင့်လိုက်ကျွန်တော် Facebook မှာလွှင့်လိုက်ချစ်ဝိုင်းထွေး okay ဗျာလွှင့်လိုက် Facebook မှာလွှင့်လိုက်ဘရိုနောက်ကျသွားတယ် sorry ဗျာကျေးဇူးပဲဘရိုအဆက်၄កောင်ပဲလိုတော့တယ်ခေးထားတာဘရိုကြော်ကြီးခွတ်လက်ပါဘရို share လေးတဲလေးလောက်သွားပြီပါနော်ဘရိုတွေတဲ့အောက်မှာတော့ဂေါ်စီလာကြီးကတော်တော်တောင်းညမ်းနေဗျာဂေါ်စီလာကြီးကတေးကိုတောင်းညမ်းတယ်ဒီဂေါ်စီလာပြန်လားတေးမလားတစ်ဖက်ကိုကီးနဲ့တော့ပြန်စိတ်တော့အော်စူးတစ်ချက်ခါလိုက်တစ်ချက်ဘတ်အိုးမန်နာမလောက်တော့ဗျာခါလိုက်ရဖို့နော်စူးတစ်ချက်လေးခါလိုက်သူပြန်ကေးရနောက်ဘရိုကျွန်တော်ပြောင်းလို့မရဘူးဗျသူတို့ဟိုအော်ပဲအော်တိုပြောင်းပြီးမှရအဲ့ပြနေရပဲအော်တိုပြောင်းပြီးမှရအောင်ကျွန်တော်ကလင်းဖီနဲ့ဆိုတော့လေရက်ကော့ပွဲပေါ်နာဗီတွန်တာတို့ပါတော့ပါဗျဒီနှစ်သိန်းနဲ့ကတော့တောက်သွားတဲ့အသင်းကတော့တွန်တာနဲ့ဆော့ရမှာဗျရှုံးသွားတဲ့အသင်းကတော့နာဗီနဲ့ဆော့ရဒါ upper bracket ပေါ့ PG ရဝါလာချာဗျဒေါ်လာ2သိန်းကျော်ပေးတာအော်ဒီမှာတော့ကောတော့ပါဆိုမဲ့တစ်ဖက် H နဲ့ Magistrate ကတော့10ခုရှိရဗျသူတေပါမလားအော်တက်ရှော့အလှလေးကောင်းလိုက်လားပကာလောက်တာကြီးကျန်တေတက်နေရပဲအဲ့အပေါ်လဲမိုက်တယ်နော်စပယ်3ကလွယ်ကူပဲမခက်ဘူးဗျာသိလားအကောင်ချုပ်ထားတဲ့အချိန်မှာဒီကောင်3သွားတာဆိုတော့ easy ပဲ9 minute Western တော့တယောက်တစ်ခွက်တော့ယူတော့မယ်တို့တယောက်တစ်ခုပေါ့ကြဲချတာဒီနှစ်သိန်းကကျော် Hero K 59ဖြစ်နေပြီနောက်တော့ 2K Hero တာနေပြီmatch winner အစောကြီးကတော့ Hero စစ်ချက်ပေးတာပဲအဲ့တော့ game 1ပဲကြည့်ရမှာ game 1 Infinity မနိုင်ဘူးဆိုတော့2-0မလားမသိဘူးဘစ်ဆက်ဘက်ကလည်းအရင်တော့အသိမ okay ဘူးဗျ level 5ပဲရှိသေးတယ်အပေါ်မှာဒီ ace အနေနဲ့ elite ကလည်း level နဲတယ်ဗျတော်တော် fail နေသူတို့ကကြည့် AG က GP အရင်အောင်နဲနေသူ့အနေနဲ့ each per minute ကိုလည်းကြည့်200တဲ့တော်တော်နဲတာ monitor 386တဲ့dash shot ကလည်းမင်းကောင်းပါဆိုတော့မှပကာရဲ့အဲ့တော့ S နဲ့သုံးထားတယ်အဲ့တော့ level 3ပြည့် scatter plus ဘာစကားတော့မထီရောရှောင်းထားတော့ဗျအဲ့တော့ပတ်လည်း frame rate 3တယ်ဆိုပြီးလည်းမရဘူးပဲလက်ဆိုတော့ပြန်တော့ဆွဲသွားပြီနာကရှော့မှာလား KJ ခုထိတော့မရှော့သေးဘူးအော်ရှောင်းတော့ရှောင်းသွားသေးတယ် KJ ရော့ရှောင်းတဲ့ကောင်ပြန်တော့ရှော့လိုက်တော့ဆိုထင်တော့မတန်ဘူးဗျနော်သူတို့ပေးရတာ ace ဗျပြန်ရလိုက်တာ position fight တကောင်နဲ့အဲ့တော့ဒီဘက်မှာတော့kinetic field လေးတော့သုံးတာဘေးကိုပြေးမှလည်းကောင်းလေးအမ EMP ပြေးရတာတရကိုကြော်ပြီးပြေးရတာScope ဟာရမသိနေတယ်ဘူးတော်တော်လေးအခြေအနေဆွဲတယ်ရောအမ frame rate မသိဘူးမတ်သေးဝါမတ်သေးမသိဘူးချိန်နေတော်တော်ဝယ်သွားပြီဗျနော် PP အနေနဲ့ lane ပတ်တာတော့သူ့အနေနဲ့ hero kit တကောင်တော့သူရသွားတယ်မုံချတာဒီနေ့တင်ကအမှန်အောင်ချဘိုးတို့ဘာလို့ချ Dire are scanning. Radiant's middle tower is under attack. ဒီမှာလည်း call down တွေပါချထားတယ်ဆိုတော့ပတ်ပါရောက်လာပြီပတ်အနေနဲ့သူလက်စိတော့ဆိုမဲ့ Morata သွေးတော်ကိုင်း Magic 10ခုပဲရှိရယ် Morata နောက်ပြီးတော့ချိနေပြီ Tornado တော့သုံးထားတဲ့နောက်မှာတော့ Morata တော့ short သွားပြီဒီမှာလည်းပတ် drain coin နဲ့အတူပဲ Invoker PP ကိုတော့လိုက်တော့ကျုံးမှုတော့ကြည့်နေပြီဒါပေမဲ့အမှ Aston ပြန်တော့ချုပ်ထားတဲ့နောက်မှာတော့ Analog ပြန်တော့ဘတ်မလို့ရမယ်တစ်ချက်ခုတ်တော့နှုတ်ဟောရောနှစ်ချက်ပဲခုတ်သွား what the fuck ပတ်ကြီးကိုနှစ်ချက်ပဲခုတ်သွားကွာရက်ဆက်လိုက်တာကွာအဲ့တော့ဒီဘက်မှာ dance winner ကောင်တော့လက်နဲ့ခုတ်တယ်ဆိုပြီးတစ်ဖက်လည်းနှစ်ချီပတ်တွေကို no visible ခုတ်လို့ယူကြိုးနောက်တစ်ချက်လောက်တော့နာပဲဒီဘက်ဘာစကာတော့ခေါ်တာကောစီလာသူ့မှာတော့ onslaught တော့ရှိသေးတယ်ဗျထွန်မယ်တော့နေတိုင်း onslaught လုံးနဲ့တင်မယ်အခုထိတော့ H မတည်သေးဘူးဗျာသွေးဖင်ကလေးတွေကြီးပဲဒီteam fight မှာတော့ဒါ theory ဘက်ကတော်တော်နှစ်နာသွားပဲပြောရမှာဗျဘာလို့လဲသူ hero key လည်းမရလဲရအောင်ဗျာသူတို့ရဲ့ကိုးလည်းတည်သွားတယ် sport လည်းပြန်ပေးလိုက်ရဗျနောက်ကဒဲပြန်ဖြစ်သွား hero key က17တယ်9မိနစ်မှာ
အမှန်ကန်ချတာဒီနှစ်သင်းကအလုံးညုံချ Dyer's မိုရတာကြောက်မှာတခုပဲဗျဒါကျွန်တော်စိတ်ပူတာဗျဒီ Rider တကားရသွားတဲ့အချိန်နဲ့ဒီ H တကားရတဲ့အချိန်ပါသူ middle tower is under attack. နည်းနည်းသူတို့နည်းနည်းခတ်တယ်ဗျ BKB ဆက်လဲလက်ဆိုးကဆွဲမှာဗျဘာစကားလည်းပေါ်မှာဟုတ်ဒီမိုင်းလာမှာရှောပြီဒီမိုင်းလာမှာအောက်မှာတာယာနေတာသူ့ဘာသူအပေါ်ကြီးကိုရောက်လာပြီးတော့အသက်တွေပေးနေတာဒီလိုကိစက်တယ်နော်ဒဲပြန်ပြောသွားပြီနော်ဟာစအတူတူပဲ Radiant's middle tower is under attack. ဒီတိုင်းဆိုနော် Infinity ကခုနနောက်အနေနဲ့ချတော့နိုင်တယ်ဆိုတော့နောက်တဲဆို Infinity ကျုံလို့ရ H နောက်အရန်နဲနေရ3000ကျော်ပဲရှိရ H က H ရဲ့နောက်8000လောက်ကျော်ရတော့ကောင်းကောင်းချလို့ရတယ်ဒီမှာစပတ်လေဒီမှာအပြာကြောင်းတော့ပြန်သွားတယ်သူ့အနေနဲ့ဟုတ်တယ် bro ရှူပါရေးဘယ်တဲ့ချခြင်းလဲမသိအမှန်ကန်တော့ချတယ်တော့ရှောက်ယူချအော်ဒီမှာ travel နေပါလား H ကိုပဲအနိုင်ဝိုင်းကျင့်နေပဲရက်ဆက်တယ်ဗျာဒီကောင်တွေက H ကလည်းတိုးရင်လည်းတိုးလိုက်တာပေါ့ဒီကောင်ပေပေတေနဲ့အဲ့မှာထိုင်ပြီးတည်ဟောဒီမှာ clean တော့ပြန်တော့ခေါ်လိုက်အော်အကြီးရောရမိုရတာကြီးကတန်လိုက်တာအေးပကာကြီးကိုရမှာနော်ရန်တန်ဆိုတာဒီကေကြီးကပကာကြီးကိုရလိုက်တာကြီးကအပေါ်မှာ H နဲ့ထွေးလိုက်ရတာပျော်ကြီးပဲ Infinity ဘက်ကြည့်နော်ထွေးကြီးကအရန်ကိုပျော်တာက Radiant's top tower is under attack. အဲ့ကထကျွေးကြပြီစကတာပလက်အောင်ဆောလာထပ်ပြီးတိုက်တယ်သူတစ်ဖက်နဲ့ရနော်ငကောင်ထဲမှာထိုင်ဘူးလီနေလို့ပတ်နေနဲ့ဆိုလိုကြီးရှော့တော့မှလားအနာလော့နောက်တစ်ဖက်က၄ချက်လောက်တော့ပြရမယ်တစ်ချက်ဒီဆန်စထရိုက်ကလေးရှော့ပြီအော်ပတ်ရမင်းတေးတဲ့ဘွားယူလေကြည့်အောင်ဘလို့ကြီးတေးရလဲလို့ပေါ်တော့ကွက်ကြီးနဲ့ physical ပြတ်သက်ပြီးတေးသွားတာတဲ့ Dyer's bottom tower is under attack. အင်မိုက4600နဲ့တော့မသူကဒီတိုင်း physical ပြတ်တာတော်တော်နာတာပဲပကြီးက Radiant's top tower is under attack. နှစ်သိန်းတော့တကယ်အားရတယ်ဗျအမှန်ကန်တော့ချတယ်နှစ်သိန်းတော့ AFK ပူစီလုံးဝမလုံးအားရကောက်အိပ်လိုက်တဲ့ငါးကောင် let's go ကိုလက်ဗျာဟုတ်ဟာရရှင်းနေမကောင်းပတ်ကြီးကနှစ်ခါစတိုက်ရှောပြီးနေတူရဲ့ပတ်အနေနဲ့ရှောလောက်တယ်ဗျဟိုဘိုင်ရိုက်တာတက်လိုက်ချေတယ်တော့မတော့အော်ဟို Infinity ကကောင်းနေတာပြန်တော့ချနိုင်အရန်ပြတ်မယ်ထင်ရတာမပြတ်ဘူးကစပတ်လည်းမကြခင်အပြန်အောင်ကြတော့မယ်စပတ်တော့ travel နဲ့ဖြစ်တော့နင်းနေဘိုင်ရိုက်တာလည်း firefly နေတော့လုံးတယ်ဆိုတစ်ဖက် abroad သုံးပြီးတော့ဒီပန်နာရဲ့ဒီ kinetic field ရတော့ကောင်းသွားပြီပဲသူ့ပေါ်တော့အကုန်လုံးတော့ကယ်သွားပြီပဲပြောရမယ်အဲ့တော့ cookie scatter blood တော့မရှိသေးဘူး physical တော့ခုတ်နေတဲ့နောက်မှာတော့ bright တော့ရှော့သွားပြီဗျမစိုးပါဘူး infinity လဲဘာတပင်ကြားတယ်တော့ပြန်ချရပြီဟိုလိုမျိုးကြီးတင်မှာ portero AFK နဲ့တေးတာတော့မရှိဘူးဗျပြန်တော့ကျုံးတယ်သူတို့လဲ Tower is under attack. ငါတော့လှုပ်တယ်ဟာတောက်ချောက်ကြီးတော့လှုပ်တော့ခေါင်းထဲရတယ်ဒီပုံစံนั้นဆိုတော့အဲ့လိုပွဲက तू ဘာတပံကြားတပံဖမ်းနေနာဘီခွေးသေးလို့မဟုတ်ဘူးလေနာဘီကတနာပါမနိုင်ဘူးတော့နာဘီကဟီးရိုးကြီးကတော့တိတ်မမိုက်ဘူးနာဘီဆော့သွားတာကြီးက
ပြန်နေပါဟိုဟာနေဒီမှာအဲတွန်နာရိုအတင်းကအရန်ချတဲ့အတင်းဗျာအရန်ချတဲ့အတင်းကိုသွားပြီးပတ်စစ်ဆော့ရင်မနိုင်ဘူးဗျာပြည့်ဟိုဒီကောင်းလေးဆိုဗျာလက်ရကြည့်ဟိုရနည်းနည်းတာရဆိုပေမဲ့ဒီကောင်းလေးပြန်ချနိုင်တယ်ဟုတ်ပဲ Infinity ရတဲ့မှာပတ်စစ်မဟုတ်ဘူးဗျာကိုလိုလဲချကိုလဲချဆိုတော့အရန်မပြတ်ဟီရိုကီယာစ16ကောင်နဲ့လုံးဝမျှ Game 1မှာနော်9မိနစ်မှာတည်းတဲပဲရှိသေးတယ်50-50ပဲလုံးဝ A gift from the tempest of battle. ဥပွဲနဲ့ပြင်ယူမယ်ကွက်လက်ဗျာဟောအလဲမှာတော့သူတို့ smoke လေးပါလေနှစ်ကောင်တော့သုံးတာရယ် Brighter နဲ့ဒီ Disruptor နှစ်ယောက်သုံးပြီးတော့အလဲတော့သူ Tower လိုချင်တာနဲ့တူရဗျဒီပတ်လာပတ်ကိုကျုံးမှုအတွက်မင်္ဂလာပါ bro ချမ်းကြီးရေပတ်ကိုရှာတယ်ပတ်ကိုတွေ့မှာတွင်းကွာတော့သုံးတာပဲ Glint ပြန်ခေါ်နိုင်မလားစမ်းစွမ်းနဲ့ Vision of 4 Glint ကောင်းလိုက်တာအေးပြန်လာပြီကောင်းတယ်ကွာတကယ်ပဲအဲ့ဒါလေးကတော့ big လေးတော့ရလိုက်ပြီဗျာအဲ့တော့မဆိုးဒီ Immoga ရဲ့ Vision လေးတက်တက်လေးကနေပြန်ခေါ်ပြီးပန်တာလို့စကွက်เนาะအရင်တော့ဒါ EG မှာစော်ခဲ့တဲ့ကောင်လေးပန်တာကလေးလေးနဲ့ပြန်ခေါ်ပြီးပတ်ကိုစုံးမပေးလိုက်တယ်ဗျာအဲ့တော့ပတ်ကတပိပိတော့နှုံးတော့အောက်ရောက်လာပြီဗျာ PP အနေနဲ့မေးစလီယာပြီးသွားပြီဗျာနည်းနည်း Immoga ကနည်းနည်းဆွာလာပြီဗျာနည်းနည်းပြစ်တာပြူတာလည်းနည်းနည်းနားလာပြီပြီးတော့ဒီပတ်ကိုကောင်းတာကလည်းရိုးရှင်းတယ်ဗျာ Disruptor ရဲ့ဒီ Kinetic Reset Stone နဲ့ဒီပဲဟိုကောင်ကြီးကမွားတယ်လုံးဝဟိုဒီဘက် KG ကအဲ့အာကြီးကိုထိုင်ပြီးအိပ်ပြီးကယ်ပြီးမှလာလွတ်မှာဗျာမောရဗတဲ့ထဲမှာအာကြီးနေပဲတောက်လျှောက်ကြည့်တော့ပတ်ကလည်း Wish Plate တော့ပြီးသွားပါလက်ဆိုတော့ထပ်ဆွဲထားတယ်ဒီဘက်မှာ chocolate တုံးကြီးကတော့လွဲသွားရဗျာအဲ့တော့မှတော့ဟို cookie နဲ့အပိုခုံတက်တာတညွတ်တိုက်ခုံလို့မရပါဘူးအောက်ကြီးကိုပြန်ကျလာရှေ့ချလာကြီးဟိုပတ်ချူထပ်မိပြန်ပြီနော်အေးဒီကတော့ဒီကောင်ဖမ်းမဲ့ဆိုင်းလောက်ရှိပြန် clean နဲ့ပြန်ခေါ်လာတော့ပဲဒါပေမဲ့လည်း fish shoe နဲ့ရှောင်ထားရဗျာအနာတော့လုပ်တယ်က over ကောင်းနေတာတောက်ရှောင် monitor လာဒီချိန်မှာလာချလို့မရဘူးဆိုတော့သူစဖမ်းမရမိုရတာ9000တော့တေးတာနောက်က9000နဲ့နော်9ကတေးတာမိုရတာနောက်က9000နဲ့ကြောက်စရာကြီးပါကာတို့ဖမ်းတာလေကျန်ကနဒါသားလေးလုံနေတယ်ပြန်ပြီးတော့မှ hero အနေနဲ့ကတော့ 4 man တော့ smoke တော့ပြန်သုံးတာပဲဒါရနေသူ second ဖတ်တာတော့ဟိုအောက်ကိုဖတ်လိုက်တယ်ဘယ်သူမှတော့မရှိဘူးအဲ့တော့ဒီဘက်ကလည်းပြန်ပြီးတော့ smoke ကိုဘယ်သူ break ပေးမှာလဲ bishop ဘက်ကိုရတော့တန်တယ်နော်အချီးပဲ bishop အပေါ်အောက်မိသွားပြီ bishop ဒွင်းကွာမှာချတယ် on slot နဲ့ပြေးတိုက်တာရဲ့အဲ့တော့ morma kiss ကတော့တစ်ခုပဲမထိသေးဘူးဒီအခုမှတစ်ခုနှစ်ခုသုံးခုလေးခုဒါပေမဲ့တော်တော်သေးတော့ကာဟဲ့ပေါ်ရဲဘလို့ရိုက်တာဟိုဘက်ကြည့်ခွဲဘာစကာကို sun strike အိုးကောင်းလိုက်တော့ကွာအေးဝါရာကြီးက nice ပဲ KG อ่ะတကယ်ကောင်းလုံးပါ KG သူကဒီမော်ရာပတ်ကိုစိတ်သွားတာလေးကတော့တော်တော်ကောင်းတယ်ဗျအဲ့တော့ on slot နဲ့ပြေးတော့ထွက်တိုက်ပြီးတော့မှ trumpet နေတဲ့နောက်မှာတော့ H ကတော့ show သွားပြီဗျတပိုင်းလာမှာ killing spear နဲ့အတူပဲဒီဘက်မှာ KG လိုက်ပြီးချက်ချုပ်တာတော့ပဲ Asnan နဲ့ထပ်ပြီးတော့ပန်နာမှာထပ်ပေးလိုက်ရအော်နာကတကယ်ကြီးမှစပယ်အကုန်လုံးအောင်နောက်သွားတယ်အမှန်တော့ဗတယ်က Infinity 9လို့ဖြစ်တဲ့အချိန်မှာဒီကောက်အိတ်လိုက်တာပတ်ကြီးကမလျှော့ပါဘူးဗျမင်းတို့ဘက်ကအရှော့အစောကြီးလျှော့อ่ะ KY ခဏနားထားရဗျဒီ pro စင်ကနေပြီးတော့ခဏနားထားရသူတကယ်လို့တယ်ဟာရှော့လို့တော့မရဘူးဒါအသေးတော့တကယ်အမုန်းချဟီရိုကီကို18 19တဲ့18မိနစ်မှာဟီရိုကီ18 19ပရမ်ပီကလည်းနောက်ဝတောက်သွားတယ်နော်မွတ်နေတာ H ကအခုဒီမွတ်နေတော့မှသူနောက်ဝ6200ဆိုတော့အရန်နေတော့နေပဲတစ်ဖက်က Brighter သူ့ရဲ့ border နဲ့တော့နောက်ဝ400ပဲကွာ Elite Star နောက်ဝထောင်တော့မစိုးပြန်နိုင်တော့တယ်ဒီပွဲကဒီ Infinity ကချလို့ကောင်းတော့ H က item မရှိတော့ဗျာနည်းကြောင်ပြောက်ဘာစကားခေါ်ပြီးတက်ပြန်တော့လဲနာကအိတ်တယ်ဗျာအဲ့သူ့မှာ key လည်းမရအောင်အဲ့နာကောက်အရင်ဆွဲပြီးတော့တက်ဒါပဲရှိတယ်တကယ်လို့ Infinity Esport တာသူတို့နိုင်နေတယ်ဆိုရင်တော့ဗတယ်ထဲမှာဒီနာကောက်တယောက်ရှာပြီးတော့ကျွေးမှရပါတော့အဲ့ကောင်ကြီးအသက်ရှင်နေသူရတော့အကုန်လုံးလိုက်ခဲ့ကျုံးတဲ့အတင်းကနာဗီနဲ့ဆော့ရမယ်နိုင်တဲ့အတင်းတွေကတော့ဟိုဟာနဲ့ဆော့ရမှာဘရိုနေရဘူးလဲဗျအပုတ်ပဲသီးလို့ဘရိုကတ်စာလည်းကြိုက်တယ်ဗျတဲ့ဘိုးတွေလည်းတစ်ခုချင်းစီဖတ်ဖေးကိုမိုင်းနေတစ်ခုပေါ့ကျွန်တော်ကနေလေဘရိုကနေပါဗျအောက်မှာသူတို့ဒီ timing တစ်ခုမှာတော့ tower တော့ပြန်တော့ချိုးနေပြ Infinity Esport PP ရဲ့အတူပဲ PP ကလည်း force တော့မှ sans တော့လမ်းသုံးတာ vision for လက်ဆိုတော့ဆွဲလာပြီ Godzilla ကြီးကိုတော့အဲ့မှာ Brighter အနေနဲ့ကတော့ဟိုကောင် BKB တော့ဖြတ်ကြီးလိုက်ရတယ်ဗျနှမျောစရာဒီပိုင်းလာမှတစ်ဖက် Tornado
နဲ့level 6တွေပါတော်တော်ပြတ်မော်ဒတာပြတ်တာရနားလိုက်တော့ပြီးတော့ကျွတ်စီပြတ်တာရကြဘစ်ဆာပတ်လို့ဟီးရို6ချက်ပဲပြတ်သွားနားလိုက်တာဟိုကောင်ပြတ်တာရဘာအိုက်တန်နဲ့မို့အဲ့လောက်ကြီးပြတ်တာရနားဒီမှာ OP ပြီးတော့ဒါပိုင်တာတော့ဒါတော့ကြည့်နေတယ်ဝိုင်းပြီးတော့ sport တကောင်ပေါင်းပြီးတော့ပါတော့ဒါကအောက်ကြီးကိုဆဲခေါ်လိုက်တယ်အဆဲတဲ့ဟိုမှာ drink ခေါ်နေထပ်ဖမ်းလာသေးပတ်အနေနဲ့တကောင်မောက်ပေးမပြန်ဘူးဗျတော့ bright ပါထပ်ပြီး show မှာလားဒီမှာ Larry on အထူပဲ bright ပြေးစရာလမ်းတော့မရှိတော့ဘူး bright ဆိုတာထပ်ပြီးပေးတဲ့နောက်မှာတက် show တယ်ဗျာတက် show တယ်hero တွေကတော့ hero တွေပဲနည်းနည်းပိုတပန်းတာကျွန်တော်လက်တာနေရလဲပါသူကဒီသူတို့ရဲ့ဒီတယောက်ချင်းစကေးကနည်းနည်းပိုတာအားကြောင့်ပြီး Murata ရဲ့ကြီးကိုညွန်စရာကြီးမဲဆောင်ကြီးနဲ့ dragon လန့်နေဗျာခုနက bishop လို့ hero ကြီးပြော့သွားတာပုံမှန်ဆိုဗျာ bishop လို့ hero ကဲဒီကောင်ကတတ်မယ်ဆိုအနည်းဆုံးတော့10ချက်လောက်တော့ပြရဒီကောင်ကြီးကပြစ်သွားတာ6ချက်တယ်ပြုတ်ဆိုပြီးတော့ရက်ခွက်ကနေတွေ့သွားလဲပါတယ်ပြောသလား bishop ကဒီကြောမပေးဘဲနဲ့မျက်နှာမူနေတဲ့အချိန်မှာပြစ်သွားတာ3ချက်လောက်အဲ့ချိန်မှာသူရတော်တော်ကိုင်းသွားတော့ကနေ3ချက်လောက်ထပ်ပြစ်လိုက်တယ် total 6ချက်6ကောင် let's go ရဲ့ကနေပါ bro တဲ့ပန်နာအနေနဲ့ကသူအစားဝိုင်းမှာတော့ကောင်းပါတယ်ပန်နာလည်းသူပတ်ကိုတောက်လျှောက်ဖမ်းပေးတာရဲ့အခုချိန်မှာသူတို့ဖြစ်နေတဲ့ပြဿနာအားလုံးကဒီ H timing မရောက်တာရဲ့ဒီနာကောက်ကိုရှာတတ်ဖို့ပဲလိုရဗျတစ်ဖက် hero တွေကတော့သူတို့ smoke တွေ 4 man သုံးပြီးတော့ Roshan နားမှာရစ်တီတော့လုံနေဗျသူတို့အနေနဲ့တကောင်လောက်ရမလားဆိုပြီးတော့တတ်ပြီး Roshan ကိုသူတို့ minus 1ကျင်တာဗျRoshan သူကတော့သုံးပုံတပုံလောက်ပဲကျန်တော့မယ်နော်ဟိုဘက်ဆန်းဆွဲတော့ကြည့်တာလာမလားမမီလောက်တော့ပဲလာဖို့တော့ဘောရနိုင်ပြန်ပစ်လာတော့ခုတော့အဓိကအဲ့မကျော်နာတွေဆက်ပြီးတော့နားတယ်ဗျာဒါကြီးကSandry Watt တွေတော့ပြန်တော့ထောင်လာတယ်ဗျာတစ်ဖက်က Infinity Esport Asia တကအလားလေးဘာစကားဆွဲဖို့လိုမယ်နော်နာကောက်ရှာမယ်ဘာစကာနဲ့တော့ပြတ်တာဆိုပဲနာကောက်တော့သူမရှာသေးဘူးဗျသူက frame base dash shot ကလည်းလွဲတာတော့ပဲဗျာအဲ့တော့ဒီပိုင်းလာမှဟိုဘက်ပြေးဒီဘက်ပြေးတော့လှုပ်တယ်သူအနေနဲ့ဒီမှာအော်ရောကောတော့တွေပဲပြတ်ကြရမော်တာပြတ်တာကြီးပြက်ကွဲနေတာပဲကျုံးဝင်ပြတ်တာအမှန်ကန်ပြတ်တာကြီးမော်တာကြီးကပါကာ is doing it ပဲဗျာတကယ်ပါကာကြီးကကောင်းလုံးမှာကယ်ရီက K1 နေရာမှာအစားထိုးဝင်လာတဲ့ကယ်ရီက K1 နီးပါးပဲဗျာလုံးဝပိုတော့ K1 နဲ့တော့ပိုကောင်းသားတော့ကျွန်တော်ထင်ပါကာလူငယ်လည်းဖြစ်တယ်ဗျာသူ့ရဲ့ fan မဲကလည်းကောင်းတယ်သူတင်းနဲ့လည်းကူလိုက်စော်နေတော်တော်ချောကလက်တုံးတွေဖြတ်ကျွဲနာကားတော့ရအောင်တော့တတ်လိုက်တယ်ဗျာဒါ invoker လွတ်ပါမလား invoker ကိုကီးနဲ့မလွတ်သွားဘူးဗျာကန်ဆိုးတော့ခရီးတာမလာရင်လွတ်လောက်တယ်ဗျခရီးကိုကီးတုံးပြီးတော့တော့တင်းဝိုက်တောင်ဖြစ်သွားတယ်ဗျ4ရောက်တော့ကြောသွားတယ်ဗျAC ဖြစ်သွားတယ်နော်ဘရိုကြော်ကြီးကတော့ AC ဖြစ်သွားတယ်hero အနေနဲ့နောက်8ကီတော့တာသွားပြီဗျMurata ကိုလက်ဆိုစဆွဲမှရမှာMurata ကိုဆွဲပြန်တော့လေနာက8အဲ့တော့နာကကိုလက်ဆိုဆွဲပြန်တော့လေပိုကောင်းရဲ့စွတ်ပြစ်လွတ်ပြစ်လို့တယ်Murata ကြီးကခတ်လာပြီဗျသူအဓိကတော့ဒီ H ကလည်းတခါမှဘာစကာလက်လာလေးဆွဲတာမတွေ့သေးဘူးဒီစပတ်အနေနဲ့ဒီမှာ1400တန်ဆက်လေးကိုတော့ယူပေးနေဘူးရမှာဒီဆွဲတာပဲရမလားဘာရိုက်တာရမလားအေးစရတာအကြည့်အောင်တက်ကိုယူရတော့အေးစရဆိုအေးကဘယ်တော့အခြေအနေစိုးနေလဲဆိုတော့ကြည့်အောင်ဘာချရင်တော့ရေကုန်ရအောင်မဟုတ်ဘူးဟိုဘာဟီရိုကီပူတာကိုလည်းကြည့်အောင်ပိုင်းတော့မိုင်တော့လည်းတိတ်တော့မပြေးရအောင်AFK ဖမ်းတာမရှိဘူးတယောက်တစ်ဖက်တယောက်လည်းချာဒီဘက်မှာ Alice က BKB တိုင်ပင်လေးကိုစောက်မောက်လို့ရမှာသူ BKB တိုင်ပင်ရောက်တဲ့အချိန်မှာဗတ်တယ်လက်လာလေးပြန်စောက်ဖို့မျှော်လင့်နေပါကိုကြီးဆက်လို့မျိုးဒါဘာစကာ3 man တွေပါဆွဲနေတယ်မပြောတော့ဘူးအဲ့ဒီမှာတော့ပတ်ကတော့သူ့အစာပိုင်းတော့လှုပ်တဲ့ခေါ်တော့ဝါးတွေပါပြန်တတ်နေပြီဟုတ်တယ်ပန်နာတော့သူ့ဒုက္ခဆောင်ဝမ်းပေးခဲ့တာMurata ကတော့သူဟိုကဝယ်လိုက်ပြီတက်ကပါဝယ်လိုက်ပြီဘက်ကာအနေနဲ့ပါကာဒါကာကြီးနဲ့ခုံပြီးတော့ပြစ်တော့
ပတ်လဲတကာနဲ့အဲ့တော့တကာ2 man ကြံ့ပြီးတော့မှဝင်ပြည့်နေဟိုဘက်ကောင်တွေကနေကြနေရမရှိဘူးဗျပြီးဟိုဘက်မှာ saving hero မရှိရလဲပါရဗျသိလားအိုမီနိုက်လို hero ဖြစ်ဘာညာဗျဟိုဘက်လို့တခုကယ်မဲ့ကောင်တော့တကောင်မှမပေါ့ဒီဘက်ကျတော့ save မဲ့ကောင်တွေကပါရဗျ hero တွေကနာဂ AB ဆေးလို့ရတယ်ဒီဘက် cookie နဲ့ဆေးလို့ရတယ် Dire's top tower is under attack. Radiant's bottom tower is under attack. စင်ဘွားဖြစ်သွားပြီ bro ကျော်ကြီးကစင်ဘွားဖြစ်သွားပြီအဲ့တော့ hero တွေ game 1 လောင်းထားတဲ့ bro တယောက်တော့ရှိတယ်အဲ့ bro ကတော့နည်းနည်းဒီစက်ချရတော့မယ်ဗျနည်းနည်းခက်ခဲဒါအဲ့ပြန်ခမ်းပတ်ဖို့အတွက်ကလည်းအဲ့ H ပေါ်တော့မူတည်ရဗျ H ကဒီလှလှပပဘာစကာဗျအဲ့နာဂါလောက်ပါအပါလေးခေါ်သွားမယ်အဲ့ချိန်မှာ imbo က space ပြစ်ထည့်မယ်ဒီဘက် dispenser ဒီ kinetic reset zone လေးနဲ့အဲ့လိုနည်းနည်းလေး turning point တော့ဖြစ်သွားနိုင်တယ်ဗျအဲ့လိုမျိုးဖြစ်ဖို့အတွက်ကတစ်ဖက်က hero တွေကတော်တော်လေးပေါ်စားမှရမယ်ဗျနာဂါကျော်နေတာတို့ပြီးရင်ဖမ်းရလိုက်ရတာတို့အဲ့လိုဆိုရင်တော့ဖြစ်ကောင်းဖြစ်နိုင်တယ်ဗျအဲ့လိုဖြစ်ဖို့အတွက်ကဒီ Infinity ကလည်းတေချာလေးပတ်တယ်ကိုဆိုင်မှုလုံးဝင်တာတပတ်တယ်လောက်ပါပဲတပတ်တယ်လောက် Infinity ခမ်းပတ်တော့ပို့ပွဲကြည့်ကောင်းအောင်ဒါပေမဲ့ပုံစံကြည့်ရတာကြီးကအရန် percent ရောက်နည်းတယ်ဗျသူ5% လောက်ပဲရှိမယ်အဲ့ခမ်းပတ်မှုတော့က Morata ကိုအရင်မတက်မချင်းရလဲ damage ကထုတ်ဦးမှာပဲဗျာနာဂါကိုမတက်ပြန်တော့လေအဲ့ကောင်စိတ်မှာအဲ့တော့သူတို့ကပြဿနာနှစ်ခုဖြစ်နေရပါသေးလားခုတော့ကျ Morata ဖြစ်တာကိုကြောလိုက်ရှာတာအသေးတယ်Morata ဖြစ်တာကိုကြောဒီဗျာအစိမ်းချောင်းနဲ့လေကာလို့ကမရပြန်ဘူးအဲ့ဒါပိုဆိုးတာဒီကောင် level 7နဲ့ပြင်အကုန်လုံးကိုပြစ်လို့ရတယ်အဲ့တော့ Redan ဆက်ဗျာဒါပဲရှိ Redan နဲ့ခံပေါ့ဒီ separate လို့ပေါ့ Radiant's bottom tower has fallen. Dire's top tower is under attack. တော့ဒီပိုင်းလာမှလည်း BKB အပြရောင်းနေဆိုတော့ AC ဖြစ်သွားပြီဗျာဒီ onslaught နဲ့ပြေးတိုက်ပါညာ abroad နဲ့ရင်မှာအပြရောင်းထွက်တဲ့ effect တွေနဲ့ပို့လို့ရဗျာတစ်ဖက်ကတော့ Ace ကတော့ BKB အသေးသေးတော့ fan နေဗျာသူအနေနဲ့ Panda cover တော့ပေးတာဒီဘောကစနောက်ပြောင်နေတဲ့နာဂအနေနဲ့ KJ onslaught နဲ့ပြေးတယ်ရောကဲပါဦးဟာအင်ဘောကတည်းရောမကဲဘူးလား BKB ကြည့်တော့ပေါ်ရိုက်တယ်post နဲ့ effect နဲ့တော့ကျွန်တော်ပြတ်သွားတယ်ဗျBKB 6 second ရ free တော့ပေးလိုက်ရအင်ဘောကအနေနဲ့နှမျောဖို့တော့ကောင်းတယ်ဒီမိုင်းလာမှာလက်တက်လာသလိုပဲနော်လက်တက်လာဟိုဘက်အတင်းရတယ်နည်းနည်းပုတ်လို့သူပဲလုံနေရတော့မသိအဲဆိုဒီကောင်အဲ့လောက်မလုံပါကာကြီးကဆိုလိုပါဖြတ်တက်နေပြီဟိုမှာလောက်ပါအောင်တော့ဆိုးနေအဲ့မော်ရတာကြီးကအဲ့တက်လို့ဘာစကကွာ sunstrike ဘေးနာကွာအီးဝယ်မတင်ပေးရတော့တယ်ဗျာသိလားရတန်နဲ့ပြအေးအဲ့ရတန်ကဒါလားပြက်ပြက်ဝစ်ကတ်စေးတယ်အဲ့ဒါကိုကျွန်တော်ပြောတာသူက2ယောက်ရှိရဗျာကဲမဲ့ကောင်ဟိုကောင်ကလည်းကဲတက်ရှော့မသေးပါဘူးနည်းနည်းလေးစနိုက်ဖိုင်ကလည်းကဲပြီးရဗျာနာဂကလည်းကဲပြီးအဲ့တော့မော်ရတာကြီးကမသေးတော့ဘစ်ဇဘက်ကတော့သူလိမ့်မှလည်းတိတ်အဆင်မပြေဘူးဗတဲ့ထဲမှာလည်းသူကအခုထိတော့မစွာဘူးဗျပုံမှန်ဆိုဘစ်ဇဘက်ဆိုဟီးရိုကဒီမိနစ်28 30လောက်မှဆိုအရှိကနေကာယာကြီးနဲ့တည်းမှာတက်ပြီးတော့တွေးတဲ့ကောင်တွေအကုန်လုံးလိုက်မေးတာဗျာဒီဘွဲမှာသူအဲ့လိုလုပ်လို့မရသူတောင်းတော့ရှိရဗျတတိယနေရာမစိုးပြမယ်ဟိုဘက်ကကယ်ကြီးနဲ့သူနေကတော်ပြက်နေတာဟိုဘက်ကကယ်ရကျ9000လောက်ပြက်2100နဲ့14000နဲ့ဟောခွေးလိုဖမ်းတာဘက်ကအခမ်းမင်းနောက်လောက်ရှိတယ်တော့ဖမ်းလာတာကြီးကြည့်အောင်28မိနစ် နိုင်သွားတဲ့အတင်ကတော့တွန်လာနဲ့ BO3 ကျုံးရမယ်ရှုံးသွားတဲ့အတင်ကနာပြီးတော့ Infinity နဲ့တွေ့ရင်တော့နာပြီးကနိုင်ပါမလားတော့မေးရတယ် Infinity ဆိုတော့လည်းကောင်းတယ်ဗျအခုချိန်မှာflame လေးပဲနည်းနည်းလေးဖြုတ်သွားတယ်ပုတ်တာနဲ့ဆိုင်တော့သူ hero ကြောင်းများတယ်နော်ဒီနာဂါနဲ့အဲ့မော်ရတာနဲ့လေသူကထိရအရန်ခတ်တယ်ဗျစလိုးတဲ့ကောင်နဲ့ဒီမှာအာမာရှော့ဟိုဟာနဲ့ဆိုနာတယ်ဗျနာဂါမပါပဲတခြား fight လောက်ဆိုတော့မစိုးတော့ဒီဝဲသူတို့ကျုံးလို့ရကဲဟိုဘက် Infinity ကတော့စပြီးကန်ဆန်းတော့မယ်သူတို့ 5 man smoke သုံးပြီးတော့ကျွန်းမောလေးကိုဆွဲစားမယ်ဆိုပေမဲ့တစ်ဖက်က Yorick ကလည်း9ယောက်အနားမှာရှိရဲဗျာခွဲစားနေကောင်ကောင်းမှမရှိသူတို့ရဲ့ smoke ကဘာမှတော့တိတ်တော့ထူးခြားမှမထင်ပါဘူးဗျ Infinity smoke ကြီးကတော့မင်းမှာတော့ပတ်ကိုလုံးပါလားလုံးလို့မရဘူးဗျအကောင်ကြီးက
နောက်မှာပပနာကရက်ထောက်ပြီးတာဆို KG ကပန်ဒါအနေနဲ့ကတော့လက်ရှိက claim ပန်ဒါဘာညာ vision ပေါ်မှာကော်စီလာရှိရတယ်ကာယပြန်နေပြီးရဗျာသိလားဒါကော်စီလာကြီးကလည်းတော့မသိ Oxland တော့ပြေတော့တိုက်တာဟိုဘက်လက်ဆိုဆွဲ snap fire ကိုတန်းတော့ဖြစ်တာ snap fire ကူရီတော့မချောသေးဘူးသူတို့လည်း even တော့ဖြစ်တယ်တော့နောက်မှာ sun strike နဲ့ပဲတခါတန်း shot ပါဗျာ PP spell နဲ့နေပဲတစ်ဖက်ကဒီမှာကော်စီလာတော်နာဒိုတော့နောက်မှာဟို Morata ပါတော့မိနေပဲထပ်ပြီးပြေတော့ glitch နဲ့ပြန်တော့ခေါ်လာအောင်ပဲဘာစကာတော့လွဲသွားဗျာ Oxland နဲ့ပြေတော့တိုက်ပြီးတော့မှတော့နောက်နာဗျာဟိုဘက် bro effect တွေတော့တော်လေးကော်စီလာတယောက်တည်းကြုံပြီးရဲတင်းနေမှဝင်သွား၄ယောက်ကြားထဲမှာ Power ဆိုတာထပ်ပြီးရိုက်နေတော့ဗျာဟိုဘက်မှာလည်း Morata အနေနဲ့ကတော့ PP ကိုတော့ရလိုက်တယ်ဗျာ info ကတော့ထပ်ပြီးတော့ဒီမှာ dash shot 3နဲ့ဆိုပေမဲ့2 for 2ပဲဗျာအဲ့တော့ Morata ဖြစ်တယ် Morata အနေနဲ့ဘယ်သူမှ view မဆိုင်ဘူးဗျာMr. Bat နည်းနည်းတော့ကိုက်နေပဲကြီးဘက်လေးသုံးလိုက်ပါတာတစ်ဖက်နာကပြန်ချုပ်ပြီးတော့ပြန်ဆွဲခေါ်တာဗျာသူအနေနဲ့ Morata ပြစ်ပြီဗျာ level 6ကြီးနဲ့တောက်လျှောက်ကြောပါပြစ်တာရှုပ်လို့ကြောပါပြီးကုန်ပြစ်သူတော့မသိဘူးဘေးနာကသိမလို့ဖြစ်သွားဟမ်ကြောဘေးနဲ့ပြစ်တာကယ်ရီပေါ်ကလည်းကွာဗျ off lane ပေါ်ကလည်းအရန်ကွာကွာ2ယောက်ကွာကွာကယ်ရီကလည်းအရန်ကျန်းတယ်ဗျာ off lane ချင်းရှင်မြန်တော့လေ H ကကြံခဲ့တယ်ဗျာ အခုချိန်မှာတော့လုံးဝအနေသားကြီးကပန်ဒါအနေနဲ့လည်းဘာမှသိလို့ကင်လို့မရဘူးသူမထူးဆက်ခင်းပြီးအပြာရောင်းသွားရင်တော့မဆိုးဟို high ground ရောက်လာတဲ့အချိန်မှာအပြာရောင်းလေးမြန်ဆန်လေးစူးစမ်းစုပြီးတော့တက်လာတဲ့အချိန်မှာ surprise motherfucker ဆိုတခါတည်းဒီအပြာရောင်းနဲ့သုံးရင်တော့တစ်ဖက်က item တွေသုံးလို့မရဘူးဗျာ BKB ဖွင့်လို့မရဘူး Morata တို့ဘာလို့အဲ့တစ်ပေါက်တော့ရှိရဲ့ဗျာသူလက်ထဲမှာအခု1200ကင်လာရဲ့ပန်ဒါထပ်ပြီးစူးစမ်းပန်းသားနောက်ထပ်3000လောက်သူစုလိုက်မယ်ဆိုရင်တော့ဒါ4200နဲ့အပြာရောင်းတစ်ချောင်းရဝိုင်းတော့သူတို့တင်းအောင်နည်းနည်းလေးခန့်ပတ်ဟိုဖြစ်နေတယ်ဗျာပေါ်လာဘန်နာကမီဒီယာစုတယ်ဟောလားကိုမသိဘူးဟောလားပြီးတော့အောက်ကလူကိုမလိုဘူးလားမလိုရင်ဖြုတ်လိုက်မယ်ရလူကလွယ်တယ်ဖြုတ်လိုက်လို့ကပေါင်းလေးနဲ့ဖြုတ်လိုက်ရရော့အောက်ကလူကိုဖြုတ်လိုက်မီဒီယာစုဆိုတာပါလေပေါ်လားဘယ်ကပွဲပြီးမှပဲပေါ်လားရိုရှောင်းတော့သာယာလေးပဲယူနေတယ်ဗျရိုရှောင်းတော့မီဒီယာဆိုကနေသွားနေတာလားပေါ်တာdash shot လေးသုံးတယ်လွဲတယ်ပန်နာ space creator လုတ်ပေးနေဗျအကြာကြီးပဲလုတ်တယ်ဆိုပေမဲ့လည်းဘာမှတော့မဖြစ်လာဘူးသူအနေနဲ့ဒီတစ်ဖက်က high ground တက်လို့မရအောင်ပဲသူအချိန်လေးရသလောက်သူဝယ်နေKB တော့9စက္ကန့်တော့တိတ်တော့အေးမောကရုံးမတော့ရမယ်ဒါပေမဲ့မလောက်ဘူးပြင်ဘစ်ဆက်ကဒါပေမဲ့ပေးလို့မရဘူးပြင်ဟောတန်းလို့ပဲရဟိုအေးမောကနည်းနည်းလေး item လေးတက်လာတော့မှနည်းနည်းဘာညာကမ်မပွားပြီး H ကလည်းဘတ်စကာ
လာဘွားဆွဲဖို့တယ်ဒီကောင်စိုက်ရောက်ဖိုင်နေဟာတော်တော်ဆိုးတာပဲမရတာစိုက်ရောက်ဖိုင်သွားတော့တခါမှတော့မတွေ့နောက်ပိုင်းသွားတော့တွေ့ရသူမြန်အဲ့နံပါတ်4လောက်မှသွားတဲ့ကောင်တော့မတွေ့ပါသူစိုက်ရောက်ဖိုင်ဘာမှတော့မတင်ပေးတာပါဒီပုံမှန်တိုင်းမှာစိုက်ရောက်ဖိုင်နဲ့ဟိုတခါလေအပီးဖြတ်ကျင်တာလားမသိဒီအမိုကတော့ဘာလို့ပဲ BKB ပေးမကြည့်ရ H ဘောဝင်လာတခါစိုက်ရောက်ဖိုင်ပြောင်းပစ်ချဖို့နဲ့တူတယ်ပြေးလွှားလေးလုပ်ရင်မပြေးလို့ရအောင်တော့ဟိုဘက်ကတော့အောက်မှာတသိန်းလုံးတစ်ဖက်ကလည်းအပေါ်လမ်းတော့ post စားပဲအင်မိုက PP အနေနဲ့ကတော့သူအောက်လမ်းကိုပြန်တုံးဖို့တော့ချောင်းနေပဲသူအနေနဲ့သူည35မိနစ်ဟို western လေးကိုသွားခိုးစားနေအင်မိုကအနေနဲ့ PP ဟောစားအောင်စားရွာရောအခုမှပြန်လာတာတဲ့ဟောစားပြီးတော့တောက်လို့ဒိုးသွား high ground တက်ဖို့တော့နည်းနည်းတော့စဉ်းစားနေပဲသူတို့အနေနဲ့ဒီ high ground အရင် pressure မားမလုပ်တာပဲတပတ်တယ်လောက်တာဒါ infantry က camp ဝိုင်းကြောင်ပြောက်သွားမှာဆိုလို့ပဲသူတို့ hero hero နေထားတယ်ကျွန်တော်ပြောသလိုအဲ့ပန်တာတကယ်အပြောင်းသွားနေရလိမ့်ပါရောဒီကောင်ဖြစ်တော့မဲ့ပလီယာပဲဝယ်လိုက်တော့တိုင်ထောင်းအလကားမလုံးနဲ့အသေးကမ်းမဲ့လို့ထောင်းတိုင်းဝယ်ချလိုက်တော့ပတ်ပြေးတယ်ဒါပြေးတယ်သူကကျွန်တော်ပြေးနေရပြီကျွန်တော်ပြေးနေရပြီပန်တာပတ်ပြေးနေတော့မယ်ပြေးနေတော့မယ်ဒီမထောက်ဘူးခုမှထောက်တာဟုတ်တယ်ကလမာကလေးနဲ့ဟုတ်တယ်ကောင်းလေးကမစိုးဟောတစ်ဖက် agent ကင်လာတဲ့အချိန်မှာဗျာတနိုင်တလောက်ဒီ support တွေကတည်းကမှာ site lane တွေကိုတော့ခိုးတွန်းပေးတယ်ပြီးတော့တစ်ဖက်ကို TPA တောင်းတယ်ဒါ supporter တိုင်းလုံးသိနေတယ်ဗျဒီလိုမျိုးကဘာလို့အဲ့မှာသူတို့ရဲ့ turning point camp လေးကိုပြန်လာဒီဘက်မှာ ace ကတော့ပြီးတော့မိသွားကိုကီ BKB လည်းကြီးလို့မရဘူးဗျသူအနေနဲ့ကြီးလဲ level 6ကဟိုကောင်ဂျိုက်3ပါပဲဆိုပေါ် right နဲ့ဒီမှာ carry ကတော့ဖြတ်တော့တတ်ထား elite carry ကတော့ show သွားရဗျဒီမှာနာကချုပ်ထားတယ်ဘာညာဂျင်ကုန်နဲ့ကိုဆွဲခေါ်တာကျွန်တော်ဖြစ်တာရမြန်နေဗျာနော်ဘယ်ရတော့ရဝိုင်းအဲ့တော့ turning point ပဲ dispenser အပြာကြောင်းသူစူးသားပြီးတော့ high ground တော့စတာရဘတ်လိုင်းကနေသွားပြီးတော့မှ2ယောက်လောက်ကို3နိုင်တော့မစိုးဘူးเนาะအရှိကနေသွားရင်တော့ morata အကုန်ပြတ်တတ်မှာဗျာနေကမာအော်ရင်လည်းမနောက်ပါနေကမာမရှိတော့ဘူးလေတို့ drain လေးကြရင်တွေ့ရမှာ bro လက်ရှိမှာတော့အပေါ်မှာတဲပြီးချိုးနေပဲဘယ်သူမှလည်းအနားကကတ်လို့မရဘူးကတ်တဲ့ကောင်အကုန်လုံးကောင်ကပြစ်တာမဲမြင်အကုန်ပြစ်နေရတယ် morata age ကတော့စက္ကန့်20ပဲကျန်တော့တယ်အဲ့တော့ morata ကိုပြန်ခေါ်มาလား level 6တော့သုံးထားတယ်လက်ဆိုတော့ဖြစ်တော့ဆွဲဝိုင်း canadian reset တော့ခုထိတော့မသုံးရသေးဘူးเนาะ cookie သုံးပြီးတော့ onslaught ပြေးတဲ့တော့ဘာလို့လဲတော့တန်းတော့ show ပါပဲအနောက်မှာ drain coin 2 mana တာလာရဲ့ပတ်အနေနဲ့ကတော့ solo တက်ဖို့တော့ကျတော့ okay တော့ဖြတ်တင်တာဗျပတ်ပြန် show มาလား glitch မှာညာပြန်ခေါ်တာပေါ်သေးပြီဗျခုထိတော့ကလေးနဲ့တော့ပြန်ခေါ်လိုက်တယ်ခေါ်လိုက်တဲ့ကောင်ကဂေါ်စီလာကြီးဖြစ်နေတယ်ဗျရမ်းမာတဲ့ကောင်ရကိုကီသုံးပါညာ abroad နဲ့တော့ပြန်သုံးပြီးထွက်သွားတယ်ဘာမှမဖြစ်ဘူးဗျဂေါ်စီလာသူ့စီနဲ့ AC ပဲဒီမော်လေးကနေ damage တော့ထွက်လာပြီနော်ရေတော့ကြီးနေတာတို့ဒီနောက်နှစ်လမ်းကို agent မပါပဲတက်ဖို့တော့အရင်မလွယ်တော့ဘူးလားလို့ agent ထပ်ဆောက်မှတာဒါ Euro အနေနဲ့ game ကိုအန်လို့ရမှာ Infinity ကတော့ဒီ agent မပေးခင်မှာသူတို့ဗတဲ့ဆိုင်နိုင်တော့ကောင်းမှန်ဗျာသူတို့ရဲ့ camp point တွေအဲ့တော့နာကတော့တွေ့သွားပြီနာကဘာစကာနဲ့မိတာအရေးကြီးတဲ့ကောင်အဲ့ကောင်အရင်အရေးကြီးတဲ့ငါအဲ့ကောင်တေးဗတဲ့ဆိုင်လို့ကောင်းတယ်ဆိုပေမဲ့အိတ်ဝါပြန်ပြီဗျာတအုပ်ကြီးအိတ်ဝါတာ free man တော့အဲ့ဒါ calling 3ငံပြီအဲ့မှာအလှကြီးအဲ့မှာcalling 3ပြစ်တယ်ဗျာဟို morata BKB တော့ဖွင့်လို့တော့မရဘူး morata ဟိုလုံးမဲ့လူမရှိဘူးဗျာအဲ့တော့ morata ကိုလည်းချိပေးပါဦးတယောက်မှမကြည့်နိုင်ဘူးပြစ်တယ်ဗျာဟိုပြစ်တယ်တောက်လျှောက်တော့ပြစ်တယ်တက်ရှော့နဲ့မျက်နှာတဲတယ်လည်းပြစ်တယ်ဗျာဟို black zone နဲ့ပြန်တော့ဟီးနေတော့မယ်စိုက်ရောက်ပါပြောင်းပြီးပါပြစ်တာအေးအဲ့တော့ abroad ပါပြန်တော့ business back ပြည့်ဆိုမှကြောက်တုံးနဲ့လမ်းထုခံတာတော့မယ် ace ကလည်းဟိုဘက်မှာကျွေးခံတာ off screen မှာဒီမှာပစူးခပြီးတော့ရောက်တော့ယူလာတော့ဗျာ business back အကောင်းဆုံးတော့ကျိုးသားရုံးကန်လှုပ်ရှားနေဗျာပတ်ပြေးနေတော့မယ်အခုဒီကတော့သူ့နောက်လိုက်နေနေဟိုကောင်ကြီးဒီပိုင်းလာမှာရှော့သွားမလားမသိဘူးနော်လိုက်နေနေဒီစပတ် TV ထောက်လိုက်တော့သားကြီး TV တော့ရောက်အောင်ထောက် dash shot အိုးနည်းနည်းလေးတော့ dash shot က
တော်သေးလို့အဲ့တက်ရှော့လေးမိလိုက်တက်တက်မှတ်သေးပေးရမှာ One of my favorites. ဟော3 for 1တော့ဖြစ်သွားတယ် Infinity က3တော့ short သွားတယ်ဟိုဘက် Snap Fire ပုံစံ4တကောင်ပဲရလိုက်ပြီဗျသူတို့အနေနဲ့ကတော့ကြာကြီးတော့တောက်ခံလာတာပဲเนาะ Infinity ကတော့သူတို့လည်းသူတို့ game ကိုရောက်ဖို့တော့နည်းနည်း Bishop ဘက်ကတော့မာလာပါပြီသူအရင်ကတော့မဟုတ်ဘူး Bishop ဘက်ဒီမှာတပ်ဖို့တော့ချောင်းနေ Swiftblin နဲ့ Morata အဲ့ဒါ6 slot ပြည့်သွားပြီဗျပါကအနေနဲ့ကတော့ဟောပါကဘသူကျွေးတော့မှာလားအာပါကလုံးဖို့ကြီးပါကရေးဘာလို့လဲပါကဆွဲခွန်ဒီဘက်ကိုရောက်လာဟိုဘက်ကိုမရောက်မိုရတာ level 6တော့3လိုက်ရတယ်လက်ဆိုတော့ပြတ်တော့ဆွဲဝိုင်း kinetic free service stone ဘယ်မှာလဲ sunstrike 3တာတော့ဝဲဗျာဘယ်မှာလဲဘာစကာရောအိုးဘာစကာကိုတော့မရှိတာပဲရှေ့ပြန်တော့ရတော့တယ် bishop ပြေးတော့ကပ်ဖို့တော့ကြိုးစားတော့မျက်နှာကိုပြန်တော့ပြစ်တာရနာတယ်ဗျဟိုရင်မိုရတာပြီးုံကောလာဗျ travel ပါကေးနားတော့ကတ်လို့တော့မရအောင်တကယ်ပြစ်တာရေဟို kinetic free service stone တော့နာဂအနေနဲ့ကောက်ပြီးတော့အဆောင်တဲ့ scenery 3နိုင်တော့မှာတော့ကောင်းမှမသိတော့ဘူးဗျာဟမ်အေးစီပဲအိတ်ထားတာအကုန်လုံးအေးဝါအိတ်ဆိုပြီးတော့နောက်မှာဘာစကားကိုမိုရတာရှော့မိုရတာနည်းနည်းအိုးပွာလန်ပလေးမသုံးလိုက်ရဝေးအိုး level 6ပိုင်းလိုက်ရရှော့ပြီဗျာပစ္စပတ်ချူးတော့ပြေးတော့ကာရဲ့နောက်မှာတော့မစိုးမိုရတာတော့ပြန်ရပါစက္ကန့်100ကျော်တော့ကြံပြီးမိုရတာအနေနဲ့ဒီဘက်မှာအန်စနဲပါညာချိုးတော့မိုရတာမရှိတဲ့နောက်မှာတော့ပြန်ပေါက်မှတော့ရမယ်ဒီဘက်မှာတော့ကြံခဲ့တဲ့ဒီဘိုင်းလာမှဟတ်ဒီဘိုင်းနဲ့တော့ဝိုင်းတော့ဂျုံနဲ့ sun strike အဲ့နောက်မှာအေးဘာစကာခုတီတော့သူမခေါ်သေးဒီဘက် updroid တော့ဝင်တော့၄ယောက်တယောက်ဒီမှာကျုံးနေတာတပတ်လည်းချောက်ကလုံးတော့ပြည့်အောင်ဆုံးနဲ့ပြေးတဲ့ H ကတော့ရှော့ဝါးပြီဗျာနောက်မှာ Morava ကင်းဆက်နဲ့အတူပဲမော်ရတာမရှိဘူးဆိုစိုက်တာတော့မနိုင်ဘူးဗျာဟိုဘက်ကအဲ့တော့ Bishop ကျောတော့ပေးတာတယ်တော်တော်မှတွင်းပိုင်းဒီမှာပြတ်တော့ပေးရနောက်မှာတော့ရှော့တယ်ဟာဘောစီလာနဲ့ဒီပတ်နဲ့ damage ပေးရတယ်မယ်တော်တော်ကျန်းလာပဲဟာမော်ရတာမပါလဲစိုက်လို့ရဆိုတော့ပြနေ Heroic က Heroic တီတီကောင်းတာနော်တဲ့ပတ်ကာကောင်းတယ်ပတ်ကာလူငယ်အဲ့ကောင်ကောင်းတယ်ဒီနေ့ကဒီကောင် beast code တော့အောင်မဆော့ခဲ့တာကောင်းတယ် အော် Bishop ဒိုင်းဘက်ဖြစ်သွားတယ်ပန်နာနေလေဒိုင်းဘက်ဖြစ်သွားတယ်ဗျပန်နာမစိုးပဲပြောရမှာ तू အကောင်းဆုံးတော့ तू လုံပေးချပါတယ် तू စပိုးอ่ะရှုံးသွားတာ तू အသိ Infinity ကအဖြစ်ပြောကြတာမဟုတ်အကောင်းဆုံးတော့ तू လည်းဆော့သွားတယ်ဒီကတော့ဒီအားလီ laning phase မှာ तू ဖေးသွားတော့ဗျာ तू game ဆော့တာနည်းနည်းခတ်သွား laning phase တွေမဖေးဘဲနဲ့ဒီ H ကဒီ Godzilla လိုမျိုး item မျိုးတွေနဲ့ဆိုတော့နည်းနည်းတုံးလို့ရတယ်ဗျအမှန်ကန်လုံးနေပွဲခံနေကြတော့နောက်မှာလည်း drink က2 man 3လက်ဆိုတော့ Godzilla ကြီးကိုဆွဲတာ Godzilla ကြီးကမာတယ်မဖြစ်နိုင်ဘူးအကောင်ကြီးကဘာမှတော့မပြေဘူး Godzilla ကြီးကကြောင်းရေPower Ranger ကောင်ကပဲရတော့မယ်ဒီကောင်ကိုကျုံးမိုးတော့မိုးရလုတ်ဖို့ညီမိုးရ base ထဲမှာတော့ပြစ်တော့မှာပဲကတိုးလေးလာပြီ base ထဲမှာပြစ်ပြီ level 6 3ပြီးတော့ဟာရပေါင်နေထဲမှာပါလူဝါတာကြဟုတ်တယ် bro အောင်ရမ်းပိုင်ပါကာရောပက်ကတ်ဆိုနှစ်ကောင်လုံးကောင်းပါဗျဟောပါကာရောပက်ကတ်ဆိုနှစ်ကောင်လုံးကောင်းတယ်ဗျာနှစ်ကောင်လုံးမြင်တဲ့အတိုင်းပဲ Heroic ကတော့ဒီပုံစံနဲ့ဆိုရင်တော့နောက်တစ်ဆင့်အောင်တော့တက်ဖို့တော့များသွားပြီဗျ Infinity ကလက်ချင်းနဲ့သူတို့နဲ့ရှင်ရခတ်တယ်ဗျာ Drag ချင်းကလည်းတော်တော်ကွာဗျာ Heroic Drag ကကရန် Classic ဆန်တယ်မိုက်တယ်ဗျာစေးတဲ့ကောင်ပါတယ်ဖမ်းမဲ့ကောင်ပါတယ်ပြီးတကယ် hit မဲ့ကောင်ကလည်းတကယ် item ကြီးဖမ်းတာကြီးကြောက်စရာကြီးကျွန်တော် game 2ကြရင်ပြန်ဆုံးမယ်ဗျာเนาะကျွန်တော်ဟိုဘက်ကဒီကောင်လေး screen ကိုခဏတော့ပြတာလဲ
82လား bro 82ကကျွန်တော်ဟိုဟာပဲ hero တွေပဲကြိုက်တယ်ကျွန်တော် total match winner လုံး hero တွေပြောတာ Radiant's
friends. Ah, yes. How do you think it's going to go? This will air in the future, so we're going to make fun of you if you get it wrong. Who's going to win the series? This coast. Okay, fantastic. Probably. No problem. And we have finally a man pubbing over here, Medusa. There is a lot to take in at this desk, okay? We have a full pink keyboard, and this ain't just something, this is new. This is brand new. My boy ordered this shit. He wanted it. Wow. How did you get this pink keyboard to this man? So basically, he on the travel here, he broke his one, and the only version of the same keyboard that he had I could found was pink. So I looked at it and I was like, "Do you mind if it's pink?" And he was like, "No, that's fine." And I actually told him, like, if we win the tournament, I'm gonna change all your setup to pink. I love this guy. Yeah, my little moodang. You're a beautiful, beautiful guy. You just walk in, you're sassy, you just make it your own way. How you doing, little moodang? Fine, I guess. Great. So, I'm just, you know, annoyed that I had to get up to be here why? because you were gonna be here. So that was like an all hands on deck. Someone's coming in the room, you have to wake up? Yes, I'm sad. Okay, I'm so sorry. Well, you're the Dota coach. He said he's the life coach. Is that right? No, we're both coaches. Okay, We're trying to be equal here. Equal. We don't manage to do it every time, but we're trying. So, you making these guys prep today? You got any special things on their day off, or are you just going to let them chill out and do their own thing? Apparently, we're going karting. You guys are going karting? Go-karting? Today? Yeah. That's hype as hell. All right, you guys are actually leaving the building. Yeah, that's incredible. I know. It actually is. It's a big feat. We're gonna try to get everyone, I guess. Okay. Yeah. Now, there's no injuries, right? Because I know some esports team, they're really stupid. They go out and play basketball. If I had an esports team, I wouldn't let these hands are precious, you know? So you guys, no bumping? This is just a very slow circles in the cart or what? No, fuck you. We're going hard. Hell yeah! All We right. have 2 coaches for that. We have 2 standings. Damn. That's based as hell. Hell yeah. Well, thank you very much. Okay, guys. Well, I have to say, we learned a lot about this team by going into their domicile. They're serious, very well hydrated, very not messy. They are friends that go out and they love schnitzel. That is why these guys are successful, okay? Watching replays, staying hydrated. You do the same at home. Thanks for joining us here on another Gamer Den edition. See ya. Vamos, Brasil! Yeah, we'll process that one later. For now, we're about to get into a pick and ban in the series between Heroic and Infinity. Heroic have the advantage, as they pretty much had the entirety of their existence within their region. Let's just talk a little bit about Infinity adaptations, that kind of thing. Obviously, it was good for a while in that game. Heroic are masters, as you pointed out. At ဆော်တိုင်းမှောက်နေ bro ညကြရင်ပါတီလာဆော်လိုက်ပါတီဆော့မယ် bro ကျွန်တော် အကောင့်နဲ့ကျွန်တော်မှတပိုင်းကောက်ရှိတယ်အဲ့ဒီကောင့်နဲ့ပါတီဆော့ doing that. The one big question mark for me still is with these first big bristlebacks, So like where funny, these dude. heroes do get countered by Silver Edge buyers. We saw Muerta picking up relatively early on, also picking Primal Beast with the Aghanim Scepter, and they're not flexing it. I was expecting maybe, you know, a different carry coming out into the end. I was mentioning Dragon Knight, but this Bristle, you first pick it and then you still go with it. So I think there should be some flex to it as well. I know we don't like to see Bristleback being played as a position 5, but I think throwing this hero into the off lane feels much better than him being played from a carrier role, because you're still going to do the same thing. My theory on that is I think they overreacted to trying to shut down Parker, right? Because like Parker counterpicked the Bristleback with what he thought was good, right? And we all know Parker's having a really good tournament. I think the overreaction was here. All right, we're going to hard counter this Muerta with this last pick Axe. And it is a good matchup, right? But unfortunately, that didn't really work out. And when your last pick that's designed to counter the carry just falls flat, the games are kind of look like this, right? So unfortunately, they tried their best to deal with Parker, and that has to be a little bit intimidating where you build this whole strat to try and counter one player and it fails miserably. Where do you go from there? Like, I did mention when they were playing Radiant second pick that they have 25% win rate, and now it dropped as well, because I did mention that they, like a lot of the times you would see them not utilize the last pick correctly. Sure, the idea is there with the blade mill and everything, but we've never seen it.
Like, what's the whole point of it? Yeah, correct. I mean, at the end of the day, that was a real chance for them to, lock something in that was going to give them the win in that first game. So Heroic definitely feeling good and looking like they have the advantage here. All smiles on the screen at the moment. Yeah, it always feels good going into a game of Dota, just feeling like you can't lose, right? And Yeah. I'm pretty sure that's how Heroic feels, just because like they've played them so much. They just had such a clean game number one on top of that. And going to this next game for Infinity, maybe they won't admit it, but this is also going to a game where they probably feel like they can't win as well, right? Yeah. So like it goes both ways here, and it's really hard for me to like talk about how Infinity can come back to this in the draft, because like their draft was playable. I think they made a lot of adjustments to make sure that they could play the early game and not get ran over there. However, that's not really their style. But what we're afraid of is they're going to go to play for the late game, and all of a sudden the early game will crumble and they can't get there. So it's a lose-lose situation, really. Yeah, coming into the second game, I think we're not going to see this early tempo-oriented draft. They will go back to what they know the best, picking Costabile, some super late game carry hero. I don't want to see Terrorblade, don't get me wrong, even though they did win with it. I don't think that's a viable hero right now. But we might see some Morphling, we might see some Medusa, some Razor, Gyrocopter, something along those lines to be able to secure the late game, because his hero didn't really feel like he can do stuff in the mid and late game, considering he played into 2 breaks. Naga with the reel in, you could feel the power of Muerta immediately shutting him down with one ulti, just burst him in 2 seconds pretty much. And also something that Fog was talking about during the cast is that he had Vampire Fangs. He also picked up a relatively early shard for the spell lifesteal on Muerta. So even if there is going to be a big jump from Axe, even though he's fighting Bristleback, he's still going to be life-stealing. He's not going to be dropping below so that he can dunk him. And also, to point out other itemization from the supports where they pick up a Blink Dagger for Naga Siren to set things up. There was also a Blink Dagger as well available, plus a Yule Scepter on Snapfire. So if Axe goes in later down the line, he upgraded that to Aghanim Scepter. So even if you get called, you can always blink in and just gobble up one guy and spit him out. And Clinton, you were on PP Watch. How did he get on in that game? Yeah, he was all over the place in that game with Invoker. He got everywhere on the map. He was going top lane, he went to bottom lane. His ganks were really on point. And I think he played a good game of Invoker. Like I said, Knight and PP, they played incredibly well that game. I think going into this next game, you can't get too much in your head about how things could be if you play your style of Dota, right? And over adjust. I want them to just play what got them to where they're in the position right now. Like the late game, 4 Protect 1, Coastability type of strategies. If you don't do that, then I think you're just going to have less of a chance of winning this one. Yeah. Yeah, I do agree with that. I think Costabile needs to... We talked about 2 of the carries in this matchup, where one comes online super fast, but also Illich. I think they need to find a hero for him, because he had a horrible game. One of the worst performances, we would say, in terms of what he's able to achieve. That's how he feels about this matchup. Must be nice to be that casual. So Illich has a pretty big hero pool that he's played so far in the tournament, playing like 10, 11 different heroes. So he can pretty much play anything. It's just whether they're going to be able... He's sleeping and smiling at the same time. It's a bit, I'm sure, these days. Yeah, no, of course. Putting me to sleep. Yeah. I'm bored. I'm so good. Yeah, there you go. You can see, as you pointed out, a lot of heroes attempted with varying results. Yeah, there are a couple of very niche heroes that we usually don't see from the offlane. We've seen a couple of Night Stalkers. The hero is really good. And the Brewmaster, that's a surprising one. I did not expect this hero to be seen much, but from time to time, the hero does show up. I think this also could have been potentially a good pick in the previous game, because you're playing with the Batrider, so you're going to have a stronger lane than when you're playing with Axe, and also with that Yule Scepter on Brewmaster, you can... What's it called? I keep forgetting the Brewmaster Axe? Yeah, not the Axe, the wind spell, the Cyclone. There we go. Finally got it. So with the Cyclone on Brewmaster, he can be the one controlling Muerta. So the problem is Brawlings can also die, but if you're the one casting the spells first, could have been the pick. So they have a lot of options to choose from for Illich. Yeah, I definitely want to see him play something that he's
comfortable on, and more than comfortable, something that's meta. Like, Yeah. the axe is it had theory, right? Like, there's a reason it's not picked. We've harped over it for a long time now. But if he just plays one of the standard heroes, I think Bristleback was that hero, to be honest with you. It was just sitting there right in front of him the whole time. But they tried to get cute, and that really is just what it comes down to. Like, they just tried something new here, did not work out. Going to the next game, just do what we got to do. Pick your heroes, play your Dota, and if you win, you win. If you lose, you lose. And if you lose, well, at least you played the way that you wanted to as a team, and now you got footage in which you can just like watch to improve upon your own style. Maybe that's what they wanted to have, footage, so they can improve, you know, have it there for future tournaments as well, so you always have something. There's not much to improve upon that one. Like, Yeah, I was going to say, I don't think they're going to play that one back. Like, treasured memories, you know. The good thing is they had options. I think they had a lot of different options coming into the last pick where they could have flexed Bristleback, they could have picked different heroes, so that gives me confidence coming into the second game. Problem is how they're going to execute. Like, because Heroic just looks like a better team in terms of strategy, in terms of drafting as well. One thing that didn't look good is when they try to go for this Roshan, then they figured out in the middle of the Rosh that, oh, we can't really kill it. So they went back, which I think could have been a good opportunity for Infinity to try to punch back and maybe sneak in, because Axe just got his Blink Blade Mail. Yep. And you can see there as well the heroes that they like to play. Obviously, Parker had that anti-mage game that we watched. But Costa Bile, not afraid to roll the dice. Saw a Terror Blade, which I agree with you, definitely not a meta hero. It does help, by the way, when people He deliver. is the meta hero. He has metamorphosis. he's still asleep. I love what you did, though. Some of your finest work. Yeah, I mean, I think between these two players, like, you see a lot more heroes played for Costa Bile, but he's played a lot more games too, right? You are 3-0 on Heroic. A lot of the games have been 2-0 in their favor, kind of cruising through the tournament. Haven't really found any competition yet for them, but I think right now, like, the big three for me looking at this tournament, Heroic is on that list, which typically they're not, but they're really making a name for themselves. Falcons has got to be on there, and I think Tundra. Yes, I think with everything we've seen, I'd agree with that assessment. Yeah, the big three, because I expected more from Nouns, to be honest, and they didn't show good performances. they. But they are. Turn to ban. Dire team ban. Ten seconds remaining. 5 seconds remaining. Yeah. ယူရင်းအနေနဲ့2စီးပဲနိုင်သွားမလား Infinity ပဲ game 2မှာပြန်နိုင်မလားတော့ကြည့်ရပါကွာ2စီးပဲလို့ထင်တယ်ပုံစံယူရ Dire team pick. Heroics turn to ban. Bristleback! 10 seconds remaining. 5 seconds remaining. Dire team ban.
remaining. step back ပဲတော့ပိတ်တာဟမ် 5 seconds remaining. ကောင်းနေအဲ့ဒါဒီ hero ပဲပြန်ဆော့ပါလားမင်းနှစ်သိန်းလောက် Dire team ban. ခုနကတော့ဂေါ်စီလာပစ်တယ်ဗျအဲ့တိုင်းပဲဟိုကောင်းလေးလည်း first pick ကိုဟိုဟာပစ်တယ် 10 seconds remaining. 5 seconds remaining. Heroics turn to ban. 10 seconds remaining. 5 seconds remaining.ကဲကြာမယ်ဆောနာက long time no see bro ရေဘရိုစပ်ပိုင်အောင်ရေ Heroics turn to pick. Dire team pick. Mereska has arrived. ကြီးပိုင်းမခေါ်အောင်ဆိုတော့29ခိုင်ကတော့ကြော်တော့တယ်နော်ကြီးမခေါ်ဘဲနဲ့အဲ့လိုရေကုန်ရေကိုင်းဆော့သွားတော့29ကောင်ရောက်ခုနကဆိုသူတို့အကြာကြီးပဲဆော့သွားလုံးဝ Seconds remaining. Dire team pick. Scovy ရုပ်ကြည့်ဘရိုကြော်ဆိုတာ duration 35ခိုးတဲ့ခွက်လက်ပြခွက်လက်ပါဟိုပွဲအစ game 1နဲ့ကတော့ကျွန်တော်ဆက်ချက်ပေးတာတော့ match winner ပေးတာ hero 2C နဲ့ match winner 5 seconds remaining. တော့ hero ကတော့ပုံမှန်တိုင်းပဲသူတို့ခုနလိုမျိုးပဲဒါ snapfire နေရာမှာတက်ဝယ်လုံးအစားထိုးရယ်သူလိန်အောင်တေချာအဲ့လို stone နဲ့ disable တေချာရင်းနဲ့ဝင်ကျုံးမဲ့ပုံစံပဲဗျဟိုဘက်ကလည်းသူတို့ခုနတိုင်းပဲ hero ပဲပြန်ဆော့မှာလားဒီ barrier တို့ disruptor တို့ invoker တို့ ace of lane ကတော့မကြိုက်ဘူးဗျအမှန်တိုင်းပြော ace of lane ကတချို့ပွဲတွေလောက်ပဲကောင်းတော့ထိုးအော်တော့အကဲမှာအရန်တန်လို့ပစ်မှ 10 seconds remaining. 5 seconds remaining. disruptor ထပ်ပစ်တယ်ရတယ်ဟောဒီ hero ပဲဆော့မှာပေါ့ Heroics turn to pick. asset တွေ monkey game တွေပါမတွေ့ရသေးเนาะအဲ hero လေး AC လည်းမတွေ့ရကြာ asset ကတော့တွေ့သေးတယ်ခါလေးရှေ့ကလည်းမတွေ့ရကြာ 10 seconds remaining. Infinity ကတော့ same အတွက်ပဲဗျသူတို့ခုနဆော့တဲ့ hero 3ကောင်ပဲယူလာတယ် pistol bat disruptor barrier ပဲသူတို့ဗျအဲ့ရတပွဲမှမနိုင်တာဘူးတဲ့သူအနေနဲ့ barrier ဆော့တော့3ပွဲဆော့3ပွဲလုံးရှုံးတာအဲ့တော့4ပွဲဆော့4ပွဲလုံးရှုံးမှုတော့ပေးလိုက်တာလားမသိဒီတော့ရှုံးထားတဲ့ hero ထပ်ပစ်တာကျွန်တော်ဒါပဲဆော့ကျင်တယ်ဘဲကြီးရာဆိုပစ်ခိုင်းတာလားမသိရှုံးရင်ရှုံးပလေးစီဆိုပြီးတော့ဟုတ်တယ် hero တွေကလက်တန့်တယ်သူတို့ကလူမချိန်တာသူတို့ချိန်တာတက်ရောက်ကယ်ဗျကယ်ရီကလည်းပြန်ခေါ်တဲ့ကယ်ရီကလည်းကောင်းတယ်ဗျပကာနဲ့ဆိုတော့ချိန်နေကောင်းတယ်ဗျဦးမီနိုင်တယ်တောက်တယ်အတွက်အများအား hero တွေကသူတို့ဆော့ရင်လေ position 5ကကယ်တဲ့ကောင်ပစ်နေသလိုပဲခုနကလည်းနာကဗျလူဟိုလို save back ကောင်ပစ်တယ်အခုလည်းအုံမီနိုင်ပစ်ထားတယ်
saving ကောင်တစ်ကောင်နဲ့ဗျာဒီမှာ damage ထုတ်တဲ့ 4 တစ်ကောင်နဲ့ဟိုဘက်ကတော့ saving ကောင်မရှိဘူးသူတို့ပြီးသူတို့ကြီးပဲလုပ်ဖို့တော့ပစ်ထားမော်တာထပ်ပစ်တယ်ဗျာမော်တာနဲ့အုံမီနိုင်မသိတော့ဟီးရိုးတွေကမသိမပြောင်းအောင်နော်ဟို business ဘက်ကို offlane ဆော့ပြီးတော့ jam နဲ့ကောင်တစ်ကောင်လောက်ပစ်လိုက်မှာဆို stone speed တော့လည်းမိုက်တယ်နော်ဟို Burma mage တစ်ခုပဲရှိဒီပွဲမှာ 10 seconds remaining. 5 seconds remaining. Heroics turn to ban. 10 seconds remaining. အခမဲ့အောက်ပါအခမဲ့တော်သည်ဒီ radiant timing ဘာကြောင့်တာကာဝယ်ဟို monitor ကိုအရင်ခုန်ပြီးတော့ကြုံဒါပေမဲ့ mid game လောက်ရောက်ရင်တော့ item တူရင်တော့ monitor ကျွေးပါနော်ခုနကတော့ဒီကောင် monitor အခမဲ့နဲ့အတူတူလိုက် fan လာတာဆိုတော့တော့ပုံမှန်အခမဲ့ fan နဲ့နီးပါလို့ရှိတယ်ဒီကောင် fan တာကြီးอ่ะH နေရာမှာတော့ Bishop ဘက်တော့အစားထိုးပါပဲ Bishop ဘက်ကို offlane ပို့ပြီးတော့ academic carry နဲ့ Infinity ကဘက်ကတော့ဒါ heroic ကတော့သူတို့ပုံမှန်တိုင်းပဲနာကနေရာမှာ Omni နဲ့ healer နဲ့ဒီ Mortar carry primary offlane နဲ့ mid ကိုတော့သူတို့မပြတာဘူးဗျာသူတို့ last pick ယူမယ် mid ကိုအနာလောရဲ့ mid က hero ထဲမှာသူပါရှိ Husker ဘန်းနဲ့ဗျာ sniper ရှိအောင်မယ် Esprit ရှိအောင်မယ် Pango ရှိမယ်ဗျာသူဆို hero တွေပါဆိုပြီးရင် keeper of the light ဟုတ်တယ်ဒီနေ့ပေါ်တော့ပန်ကိုလုံးဝမတွေ့ဘူးပန်ကိုလည်းကောင်းပါပန်ကိုဒီလောက်ထိသိုးသွားနေတာအစီးပါဆို5 seconds remaining. ဒီဝက်ပင်ပင်မှာပြောလို့မရအောင်ပန်ကိုDire team ban. ဟုတ်တယ် Stone Spit တော့ဘန်းမရပါဘူး Stone Spit ပေးလိုက်ရင်တို့မှ disable မလောက်တော့ဗျာဒီ Stone Spit က Mortar တို့ Omni တို့ ACK လို့ရပန်ကိုပစ် auto win လေတဲ့ဘန်းကြတာများတယ်တဲ့ပန်ကိုဟုတ်တယ်ဘယ်လိုကြော်ကြီးဘန်းတာများဒီပွဲမှာတော့မဘန်းတာအောင်နှစ်သိန်းလောက် 10 seconds remaining. 5 seconds remaining. အစပရသူတို့ကိုယ်တိုင်ပြန်ဘန်းလိုက်တယ်ဗျာ 10 seconds remaining. 5 seconds remaining. Choose your hero. လက်ရွှတ်အမှန်တိုင်းပြောလက်ရွှတ်ပစ်တာတိတ်မတွေ့ဘူးဒါပေမဲ့လက်ရွှတ်အဲ့ level 2ကတာဝါမထိပဲ hero ထိပိုထိတဲ့ဟာယူရင်တော့ဆောင်းဝမ်းပြဲတယ်1-1တွေ့ရင်စိတ်မကောင်းအောင်ပဲ solo တက်လို့ရ over မယ်ထင်လား over ပါရဲ့ hero ကြီးကတော့ over ကြီးကဟိုပါပဲ duration တော့မပြောတော့ over ပါဒီကောင်လေးနိုင်ငံသားချင်းချင်းနေအရန်အပြတ်သက်ရိုက်တာရှာစနိုက်ပါတော့လွတ်နေရပါတော့စနိုက်ပါအော်ဘန်းလိုက်ပဲစနိုက်ပါမရှိတော့
ကွင်းဆော့ပိန်ကောင်းပါကွင်းပိန်တော့ဒီကောင်လေးတော်ကီဖုတ်တဲ့အချိန်မှာဘရိုလည်းပြင်းနေပါသလိုကြောင်ညာလေးကြည်တာဘရိုလည်းဒါလေးကြည်ရနော်ဘရိုကနာလေးဒါလေးဆူတောင်းပေးရမယ်ဘရို24 29ကောင်ဟီယိုတွေဘရိုကျော်ကြီးကလည်းဖြစ်တယ်ဘရိုကျော်ကြီးသိဘူးလေ29ဖြစ်တယ်December off lane Thank you very much, Richard. Yes, indeed. I am here with the coach of Heroic, Cafs. And firstly, I want to ask, coming into this second game, obviously, at the start, it looked like the drafts were looking a little bit similar. Then they sort of went in different directions. So how different are you expecting this game to be from the last? I think it depends a lot on lanes. I think the way that lanes went on the first game defined a lot of the game. But we still have the Mort against the Bristleback, and we think that's a really good answer. So maybe if the game doesn't change a lot because of lanes, it's just the same. So you're not at all worried about, if you do the same sort of thing twice, they lost the last game, so they learnt more, and they've got the chance to adjust. That doesn't worry you at all as a coach? I mean, I thought they would ban the Mort on second phase. I was already looking for another answer, but I couldn't see a way that picking Morta there was bad. So we just went for it. Like, don't know how to he really been tight. No, the combo kill it. Fair enough, and then very quickly, what was the last thing you said to the team before coming out? Last thing? Yeah. Oh. Honestly, they were like already talking about the good things. The last thing I said was on the draft. I just we're talking about inverting the supports. They're putting the Dark Willow on safe lane and the Omni on the off lane. Oh, I see. So we'll see that one, how that plays out for you. Cafs, thank you very much. Good luck in the game. We'll send it over to our casters for game number 2. Infinity 70.5 this is going to join my 10 hour. Infinity let Joe long mava. Joe the hair collab. Pay a gino, you know who are Bujay. Hero Bujay there. I mean, he would my Anne Jaga Palace or Truma. Own it to the damage, when may make you boy and the next jama damage long. Hopaga damage up Yard, let's show a kind of research on let's win 2 by now. Nah, let's get KG Valor in our on it. So, yeah, Yanni Pinilla. Oh, yeah, on a period, huh? Why not about that? Oh, yeah, show you all. Material. Why not about that? I'm like Batalo on it, did they? Upon Leo Mataman and Elumuila, Motabolo, upon I can make a free fire, you know. What the fuck? I'm an alone at the rock guy. Why don't you know what you read 3 to do Niala? Oh, there, PB me hero, yeah. Oh, damn it, let's try support or chair. I do diabolic hero to you. Love it, Abola. I can't make you about a little bit later. Play who I can make a Kunagonsa easy if you are. Let's all the way. Why? Prime Hero who are level 1 at Tiamara. You're the Dispetter like Pidan, I hook on Muran and jump out of my there. The Mua, though. The other open up a that John, but Stanley by that Golo P. Viluya, Vadida. The Dispetter level 1 tone and P. Viluya. I don't do a pole open up a pole like that. Draw like you down in it. Oh, blindly, but you give me a bit through up. The car saw you be but they ain't what that.
ဟောအခမ်းမကတော့လုံးဝ free fan အပြည့်ရသွားပြီဗျာ12កောင်စားရ3កောင်နိုင်ဖက်နဲ့ပြီးတော့အခုဒီ create တော့လုံးဝလည်းသူကတရာရာထပ်စားအောင်ပါဗျာအောက်မှာတော့ပကာအနေနဲ့9កောင်စားပြီးတော့1កောင်ပဲနိုင်ရသေးတယ်ဗျာတစ်ဖက်က knife အနေနဲ့ကတော့သူ့ရဲ့ Barrier ဘာသူထပ်ပစ်ထားတယ် Majestic 9ခုနဲ့သူ formula သူစားလိုက်ရတယ်တူပဲအော်သူ Majestic တွေပဲအစိုးပြီးွာအောက်မှာတော့ Alice အနေနဲ့သူ Pistol Bat ဒီပွဲတော့သူလုံးလုံးမလို့မျှော်လင့်ရတယ်ဗျာဘာလို့Game 1တော့သူ့ရဲ့ Ace က passive ဖြစ်သွားရဆိုပေမဲ့ဒီပွဲတော့သူလုံးလုံးမှာဒီမိုင်းလာမအနေနဲ့ကတော့ Cree ဘိုင်တော့ပူးရဆိုပေမဲ့ level အရန်ကွာနေဗျာဟိုက level 3တောင်ရောက်နေပြီအဲ့တော့ Costa-Be အနေနဲ့ကတော့ဒီပွဲကသူ့ရဲ့ happy lane တော့ဖြစ်သွားပြီဗျ Game 2ကနော်ဟိုကောင်တော့ကျုံးအောင်လားမသိဘူးအေးဆေးဖြစ်သွားပြီဗျာဟိုအုံမင်းလိုက်ရလဲ pressure ပေးလို့မရဘူးဗျာဒီလားဟိုကောင်ဘာမှလုပ်မှာမနာဘူးဗျာသူတူးလို့ပါတော့ကြောက်စရာမလိုတန်ကိုလေးကအေးဆေးနေလို့ရပြီးတော့အခု lane ရကြည့်မြတ်ဆိုလဲသူလက်စစ်ကအများဆုံးစားတာဆိုစောသီးဗျာဒီ story နဲ့ Facebook လောက်ရပြီဆိုအေးဆေးဖြစ်သွားအဲ့ travel နေနေဆိုပေမဲ့လည်းတစ်ဖက်က stand လေးသုံးပြန်တော့ထားထားသေးရဲ့ဗျာ step back အနေနဲ့ကတော့ဒီပွဲကတော့ offlane တွေမသားတဲ့ပွဲဖြစ်သွားတယ်เนาะခုန game 1တော့ကတော့ဒီ prime ပြီးရလောက်တယ်ဒီပွဲမှာတော့သူပြန်အချိတ်ခံလိမ့်ဖြစ်သွားတယ်တော့မဟုတ်တာအောင်စောနဲ့ဟာအသေးတယ်အောင်စောနဲ့ပြေးတိုက်တာတော့ဘာလို့သရိုးနေရဝိုင်းလာမှာဘာလို့လာလဲတေးလိုက်ပါတာကြီးတေးလိုက်ပါဟာမတေးပါဘူး repair နဲ့ဖြတ်ခဲ့ွာပုံမှန်တိုင်းပဲဓာတ်ဝင်လုံးအပေါ်သွားပြီးတော့ဗျအောက်ပေါ်ဝင်နိုင်နေဆိုတာပါရဲ့ဗျကိုကကြီးကလိန်ကတမျိုးကြီးဖြစ်ဒီလိန်ကြီးကတတ်လို့လည်းမရဘူး defensive ဖြစ်ဗျအကမ်မဲ့လိုကောင်းတဲ့ defensive ဆော့ရင်ဗျပိုဆိုးတယ်ဗျသိလားထွက်မဲ့နေတာလေဆိုတော့ तू ကြည့်တော့တွေးရဟမ်ရှူနာဆိုင်ကုန်းတွေးနေတေးပြီးရအောင်တေးပြီးချက်တော့ပြဲနေပြီ cost back အနေနဲ့ကတော့ဟို Visa Bank နေလဲဖက်နဲ့ရ Blazer တစ်လုံးသူနဲ့ Soul Ring ပဲပြန်သွားမှာဗျ Visa Bank စက်ကောင်စားတာရယ် Prime B က20စား Visa Bank ဘာနဲ့မွတ်လဲဒီကောင်နှစ်ပွဲလုံးမွတ်နေတယ် Game 1 Ace တော့လည်းမွတ်တယ်အခု Visa Bank ကင်တော့လည်းမွတ်နေတယ်ဗျသူ့အနေနဲ့လက်စရအနည်းဆုံးဖြစ်နေ6တွေနဲ့ရှင်အောက်ဆုံးရအောင်နေသူက Last shot ကတော့မဆိုးပါဘူးသူ20လောက်စားတာတယ်တစ်ဖက် Queen Base 23 4ကောင်ဒီတအုပ်လုံးပြန်စားရင်တော့2လောက်တော့ကြအဲ့ဒါတော့အနေနဲ့ကတော့ဘောင်ဒီတုံသွားစားတော့မယ်တူရဲ့သူဘေးနားမှာဓာတ်ဝင်လုံးတော့ရောက်နေပြီကဲပန်လာကြီးနောက် clean နဲ့တော့ပြန်တော့ပို့တာရယ် on slot နဲ့ပြေးတဲ့နောက်မှာတော့ဗမာမိတ်ကထပ်ညှိသွားသေးပဲအဲ့မှာ last shot ပါပြန်တော့ရောက်လာတဲ့နောက်မှာ diabolic plus nova ကြီးအရန်နာပဲဒါတိုင်းလာမှာမသေးဘူးလားဘူရတာလာကေဝါတာလေလုံးပုံကျပြေးလိုက်မှာပဲဟောနေရေဆုံးမြေဆုံးလိုက်တော့လိုက်နေဗျspeed တော့ grade တော့ဖြစ်သွားမှာနော်တော်တော်လိုက်တိုက်နေသူက on slot ကပြန်ပြေးတော့မှာဆိုတော့ခတ်သွားပြီဗျ on slot တိုက်တယ်ပြေးတာတော့မှဗျာအိုမင်းလည်းတော့ရှော့သွားတော့ကောင်းစီလာ TV လည်းမရှိဘူးကွန်ဘိန်း screen ဘိန်းတွေမှာတော့3ထားရဆိုပေမဲ့လည်းသူဘလင်းတော့ရမ်းမခုံရဲပဲခုံအောက်မှာတော့ရော solo တွေတက်ကုန်ပြီလို့ဟောတော့တော်ခင်းနဲ့သွားသေးရဲ့အောက်မှာမရတာဟောကျွေးလိုက်ရဟောရောတီယိုကေအကောင်တော့ထပ်တိုးသွားသေးဟိုဘက် Infinity ဒါပေမဲ့800ကျော်တယ်အောက်မှာ solo ကြီးစူးခါပြီးကျွေးပေးလိုက်ထင်တော့တော့မလွယ်ဘူးနော်ဒီဝဲကြီးကထင်တော့တော့မလွယ်ဘူးကွန်ဘိန်းလည်းအခုထိသူလိမ့်နေလဲတခြားလဲမပတ်နိုင်သေးဘူးစိုးနေဝပြတ်တော့မှုတ်ပြီးတော့တပ်ပေးလိုက်တယ်ပြောရင်းဆိုတော့ကွန်ဘိန်းဟီရိုကေးမရအောင်ဆိုတဲ့အချိန်မှာတော့သူ့ရဲ့ first စိုးနေဝကိုတော့တစ်ပတ်က Elise ကဒီ Mr. Buck ကိုပဲစိုးနေဝမှုတ်ပြီးကျုံထားသေးဗျသူ့အနေနဲ့
under attack. Oh, let's check out further, no? Level 7 energy. What made it level 10? Okay, make it easy. Taya leave him. Don't know she and take home. Murata, she around quality. Yeah, our bird, a firefly in a pet of 2. Then Murata level 6 don't get up any. Oh, nah, yeah. But I love a Sarah room. He went Murata, came one or so savvy. Look for a machine. Oh, man, Kay Loweva, and a school fee, Padolo Male, Shimmy Room. Is a man at board to Nada, level 2 TB Tomala, Matano, show maintenance. Kaya, Malay, Wally. I'm a diabolic, yeah, nah, they were to tear how a 10 Tower Tia, but you are diabolic. But Tower Churu may also be made hero join or so one night. Not Bina, my Yauni, be not Panda Yauni, be when and I alloy 9 Panana Bina, no? Eh, love, you know what you let town, eh, Quimby, eh. You say we're low, Quimby. Oh, sticky in my told to and I love position out and not a position, but doing there. On what is about a while, one side of low lonely, open up your beginning, but to go on and dash on it. You know, Yawa, I don't think I night. Look, I'm up in a lame arrow, no? Who go here, Bishop, you say, would do. I'll talk with Luawa, the cook only goes, this delay time, low being saw the Biome rush. I'm already bio inside to the Vanguard to Sabi. I look more when the mood of you are, but then we'll do it no one, but don't know Leah, which year. Ain't one or let two off lay and Mayona, who can do my let people I don't know, chilling Macomb. That's for me. Oh, and a lot in there to my study or to Sani, but doing it. To first side on the corner to I demand knife, lie so we may study go wide and the overall on go long lose our village. Oh, at least and in there the Matu saw the Biansani out there. A little easy sound. Let our yellow in the Infinity near the Pama Eureka, Yatra Lucani, Madroni. He has support power and a different opinion. That will on level to right. Ominado hero to Demi Pira more, Demi Cara, charging and Charomia, the Paravit Vailama, Okimara through. If I go only Charuyama, Costa and in air of Machang Mara, Radiant, them at Tono de Arocana, they do never make land show Daviro. Invisible room, the nine look driver, say so never school few. Clean up your like Comala, click, call I be. Yo, I'm a diabolic, pick way now, eh? Oh, there, you're here, Aloy, Pona, I can't throw, I can't point that time, but I can't throw the Majari. You're so one, no? Follow you there on the eh? Yeah, Pola, yeah, Tita. Low Amelie, I'm low in it. Murata Masuba, Mason Yara, Murata Yone, to Assembly sheet in a case, no, Bang Arrow, but Con and Jolia, Mia, and my bar. Who gone, I can make out 2% and fan on the Charong Aya. The free family at Comal material to our easy. A poor Mara Masu, the Vina, Tower Young, you let it, but 2 in it. No, be a bear, no? They have to be a bear to teach a lot to Sonia. What you are? They are hero key to Juradi. I mean, to Bonito. Oh, Casala Bida, yeah? Doria gone and La Pita. Mr. Salomia. Are scanning. Panda, Fana, Glen Covey by a child of Johnny, and a goma. And I strike it on like that. The cool coin just well formed. Sunday, brother, Sunday, margin don't weather. You might visit that time. Dire's bottom tower is under attack. I'll do about Sunday. Oh, dear, I can't be over there. I can't be a fellow. Oh, clean it up, you know, Mono, Kilo, Java, Mala. That short, Peter. Oh, that short Peter, Lewa, that short Tino, show all of it. That short Tone in also. Dire's middle tower. What are Panara Masiva doing it? Let's all down no Suda to our.
fallen. Academy ဖတ်နေပြီ Academy ကိုတစ်ခေါက်မှလည်းမကန့်အောင် free fire လည်းဖမ်းနေရအပြည့်ဝပြီဗျမကောင်းကြီးอ่ะပို့ဖတ်တော့နောက်ဝမပြတ်ဘူးเนาะ Academy နောက်ဝ8200ဖြစ်ထားရဆိုပေမဲ့တော့မှ Theory နောက်ဘက်ကလည်းနောက်ဝမပြတ်အောင်ထိန်းတော့စော်တာဝရဒလိုက်တယ်6800တခွန်ကျုံနည်းနည်းပဲကွာ1500လောက်ပဲကွာအေးစေးပဲကျုံ Item 2တော့ဝရဒလုံးဝကြောက်စရာမလိုတာဗျတော့မအကမ်းမကလည်းရှေ့စားတယ်အေးစေးပဲလိန်3လမ်းလုံးကစားနေကြတယ်ဗစ်စပက်လည်းဖမ်းတယ်အကမ်းမလည်းဖမ်းတယ်လက်ရွှက်လည်းဖမ်းဒီဘက်ကလည်းဝင်းပိန်လည်းဖမ်းတယ်အဲ့တော့ဒီပွဲက Hero K44 မှာတော့ရက်နေပဲ13မိနစ်မှာတော့တိတ်တော့မချအောင် Game 1တော့အမှန်ကန်ချတယ်ဗျ Game 2မှာတော့တိတ်မချအောင်အေးလို့ညကျကျွန်တော်ပြောရဘရိုမကြားလိုက်ဘူးလေသူရဲ့ညကျပါတီဆော့ဝင်လားနော်ပါတီနဲ့ဘရိုကျွန်တော်အမှ run တင်မိမယ်ဘရိုကိုယ်တိုင်အဲ့မှာပြောရင်းနဲ့ဘရို offlane ဆော့ကျွန်တော်ပုံစံ4ဆော့ပေးမယ်ဟုတ်တယ်နိုင်ငံပွဲမှာဆိုမြမဆရာကြီးဟုတ်တယ်ဟိုကောင်နေစိတ်ဝင်စားတော့အော်ကျွန်တော်ထိုင်းကိုနိုင်တာနဲ့ grand final ရောက်ပြီဗျမြန်မာ Radiant are scanning. A gift from the tempest. အော်စလုံးနဲ့တော့ပြေးတော့တိုက်လိုက်တယ်ဗျာဒါပေမဲ့ကွန်းပေးစိုးနေဝင်ပုတ်มาလားပုတ်ပြီဗျာစိုးနေဝင်နေတော့အရမ်းမာနေတယ်ဘစ်စတာဘက်ကိုတော့ရအောင်ကေးလိုက်တယ်ဟီအိုရီအနေနဲ့ကတော့ဟီအိုရီကသူတို့အချိန်ရောက်ရင်တော့သူတို့ချတော့ကောင်းတယ်ဗျာနော်သူတို့ဒီ item timing နေအချိန်တွေမှာသူတို့ဂန်းလာရမှန်တယ်တစ်ဖက်သိ Infinity ကနည်းနည်း passive တော့ fan တယ်ဗျ passive တော့ fan တော့သူတို့တိုင်းမချသူတို့ပဲနော်သူတို့မှလည်းဒီအားလေးအခုသူတို့လက်တာအကမ်းမဲ့သူကြည့်အောင်14မိနစ်မှာ radiant နဲ့တကားနဲ့ဗျာစောင်း offer လုံးနဲ့အကမ်းမဲ့ကြီးကဒီအကမ်းမဲ့ FR လေးကိုအကူကြီးတောင်းပြီးတော့ဗျာနည်းနည်း smoke ကန်လေးတုံးကွင်းမိတ်တက်တာဖြစ်ဖြစ်ဒီမော်တာတို့တော့တက်တာဖြစ်လုံးတင်နေထင်တာပဲဟိုကြောင့်အတကာကြီးနေအောင်ကောင်ကြီးစောင်း offer တယ်ဟိုတကာ radiant facebook so rain နဲ့ကြော14မိနစ်ကိုโอเคဟာအဲ့လိုအစ်စ်မှန်လို့ပြောမှာကျွန်တော်ဘရိုစတိုက်နေတိုင်းဆော့ပေးမယ်လို့ပြောတာမဟုတ်ကျွန်တော်တဝဲ3ဝဲလောက်ဆော့ပြောပါဘရိုအဒီကဂိမ်းလေးကအပြင်ကို share ပေးပြီးတော့အဲပါလာတဲ့ကောင်တွေနဲ့ဘယ်လိုမျိုးဆော့တင်နေဆိုတော့ဗျာကိုယ်တိုင်နည်းနည်းပြောပြရုံပဲဟိုလိုကြီးပါတီအမမနဲ့တင်ပေးမယ်လို့ပြောတာမဟုတ်ဘူးတော့သူက guideline ပုံစံပေါ့ဗျာပြောမှသိမှာဘယ်လိုလုပ်သူစော့တွဲဆော့ကြီးပြောတဲ့ခါကျတော့ပိုတိရောက်တာလက်ဆိုးပါဆွဲပြီးတော့မှဗမာမိတ်ကြားတဲ့တော့ဟိုကောင် root နဲ့တော့ပြန်တော့ဖြစ်နေပြီဗျာ night ပြင်နေဆွဲသွားမှာ on slot နဲ့ပြေးတော့တိုက်တယ်မှာ night တော့ကျော်သွားဒါတိုင်းလာမှအလဲပြန်တော့ပေးရပြီဗျာ1 for 1ဆိုပေမဲ့တစ်ဖက်က offlane တစ်ဖက် position 4ဒီမှာထပ်ပြီးတော့ drone တွေပါ TV တုတ်တယ်ဗျာဓာတ်ဝယ်လုံးကြီးကဟိုအရန်တော့ဟိုအေးရမရဘူးဗျာချချင်နေဆိုပေမဲ့လည်း Hero ကလည်းနှက်တယ်ဗျာသိလားဒါဟိုဘက်က timing တစ်ခုပြန်ရောက်နေတာဆိုတော့သူတို့ K1 for 1လေးပဲထွက်ပြီးပြန်တော့ပတ်တာတော့မယ်ဟောကွင်းပိန်းတကုံနဲ့အတူတူနေမကြခင်မှာကာရတော့ရတော့မယ်သူဟုတ်တယ်ရှိတ်နေတယ်ဟောလေကျွန်တော်ထင်တာရှိတ်နေတာတကုံထိုးတာဘာညာနဲ့စိုးနေဝေဖြတ်မိုးလိုက်ပြီဗျာအော်ဒီကောင်တွေကစိုးနေဝေတွေအသုံးတော်ဝင်ဟိုကောဘေးနာစင်ပြီးရှော့တော့မလို့ချမ်းဘယ်တော့ဘိန်းထီသေပေးအောင်မလို့သတ်မှတ်လားဒီပုံစံတိုင်းဆိုတော့ over မှာပါ duration လဲ over လောက်တယ် K လဲ over လောက်တယ်ပုံစံ2သိန်းလုံးအားသေးရမှာအရင်ပွားမှာမဟုတ်တော့ဟောအဲ့ဘက်လည်းအခမ်းမင်းနဲ့ပြန်ခဏနေချတော့မှာအဲ့တော့ဒီမှာပန်တာတော့တွေ့သွားပြီပန်တာ K မှာ dash shot နဲ့အတူပဲ K တကယ်ရအောင် Hero K 88နဲ့အတူပဲ amplify ရုံနဲ့ပဲတကုံမှာဖြတ်တော့ထိုးရတဲ့နောက်မှာတော့ night ကတော့မသိဘူးဘေးနားမှာအခမ်းမင်းကိုမူ level 2နဲ့တော့ပြေးပြီးတော့လုံးလို့ scope ကိုရမှာလားပြီးတော့ခုတ်ပဲတစ်ချက်နှစ်ချက်အော်ဒါပေမဲ့အနောက် purification တော့သုံးလာတယ် barrier အော်လက်ဆိုဆွဲဖို့လို့ dash shot နဲ့ပြန်တော့ကျော်သွားပြီအော် slot နဲ့ပြေးတော့တိုက်ထားပြီးတော့ power သုံးမှာ morata level 6နဲ့ပြစ်တာရနာကျင်ကြိုက်ခဲနေတာပဲကြည့်အောင် Hero ပါပဲအေးဟိုကောင်ပြန်ရှော့မှာ terror ပြစ်ပြီဒါမသုံးပဲ power သုံးပြီးတော့မှ dash shot တော့မလိုအောင်မတိအောင်အော်ချတာလေးကဒါ Hero ကပိုကောင်းနေတယ်ဗျအကဲကြီးကောင်းလို့နော် Hero ဆိုင်တာကြီးอ่ะ Radiant structures are fortified. ဟိုကောင်လေးကကြောင်ပြောင်းနေ dispenser စစ်လည်းရှိရဗျာအခက်မဲ့လည်းတကားနဲ့ radiant နဲ့ item ရှိရ vision ဘက်လည်းအပြန်အောင်ပါဒါပေမဲ့ infinity ကဘယ်တော့မှသူတို့ဟိုတေချာလေးပြန်ချမတွေ့ရအောင်တယောက်တည်နေဟိုဘူးပြပွဲစားတယ်အချုံးပေးတဲ့ကောင်တွေပဲစတိုက်တွေ့နေတာအဲ့ဒါဘယ်လိုဇာတာကြီးကတော့ဒိတ်နေတာပဲ
လေကင်းကဘသူတာလဲရှုံးထွက်လာရှုံးရင်လိုဝါပဲရှိရဗျထွက်တော့မထွက်အောက်မှာလိုဝါနာဗီနဲ့သွားဆော့ရမှာဒီတဲ့ကရှုံးတဲ့အတင်းကနိုင်တဲ့အတင်းကတော်ရာ e-sport နဲ့သွားဆော့အဲ့ရဲတနေ့မချနဲ့မို့တယောက်ချင်းလည်းဖြစ်တယ်ဗျမို့ဒီက disputer ကိုပဲစောက်လိုက်ရမှာဗျာဒီပစပတ်တော့မဝင်မဲနဲ့ disputer နောက်10စက္ကန့်အောင်စောက်လိုက်ရင်သူတို့ချလို့ရတယ်ဗျတယောက်ချင်းဖြစ်တူးစီတော့မယ်ဟုတ်တယ်တူးစီတော့မယ်နော်အခါမှ BKB စောက်ပေါ့ဗျာ BKB ရတဲ့အချိန်နဲ့ဒီအားရပျော့နေတော့ AC ပဲသားကြီးငါတို့ကျုံးတာဘာဖြစ်လားအားရရှာရွယ်တက်တော်ဆိုးနေတာပဲကြော်ကြီးကဒီနေရာတော့တိတ်တော့မကောင်းဒီစပိုးလာတော့မတက်လို့မရအောင်ဖြစ်နေတစ်ဖက် Infinity ကdisputer စစ်လေးလှလှလေးနေဗျာပြီးတော့အကက်မဲ့တကားနဲ့ဝင်လို့ပြတ်ပါတယ်တကောင်လုံးကတော့အိုမီနိုက်ကြောင့်လည်းဖြစ်မယ်ဗျာအိုမီနိုက်အနောက်ကနေ repair တင်ပြီးတော့ level 1 3တော့ disputer စစ်ကအလကားတော့ဖြစ်တယ်ဗျာတော့ 4K တာနဲ့ပဲ hero ရဲ့တို့လုံးတင်တာတော့လုံနေ Russian တော့အခုဘယ်သူမှတော့မယူသေးဘူးဗျာရန်စောသေးရလဲပါ16 minute ပဲရှိသေးတော့Morata စစ်နဲ့ယူတော့မြန်လောက်မယ်တဲ့ပြောရင်ဆိုယူနေပြီ Morata စစ်နဲ့ရမ်းမြန်တယ်ဗျရမ်းမြန်တယ်ဟောနေလောက်တာကြီးဟောခုနအတိုင်းလေးပဲ item လေးက Maelstrom အကြီးရယ် Dragon Lance ရယ်ပြီးတော့သူ Hurricane Bite ပြန်သွားမယ် AG ကလည်းကင်လာတယ်4 မိနစ်ရမယ်သူတို့အောက်က T1 T2 တွေသူတို့ချိုးမယ်ဟိုကမိနစ်20ရဲ့ Tornado လုမလားတော့ချက်ကြည့်ရမယ်ဗျ Live လက်ဆိုဆွဲမှာလားလက်ဆိုဆွဲလိုက်တယ်တစ်ဖက် TP တော့ကျလာတယ် why not ဖြတ်ဖို့တော့ကြိုးတာ Ganel ဖိဆက်စုံတော့ why not ဖြစ်တယ် Omidai Guardian Angel Repair ကြီးနဲ့ကွက်တီပဲဗျာ KG နဲ့စိုးနေဝင်းနဲ့ပြတ်မောက်တဲ့နောက်မှာတော့ဘက်ကပြန်တော့ပေးလိုက်ရတယ်ဗျာဒီဘက် Academy BKB တော့ကြီးတာပြန်တော့ပြေးနေရတယ်ဗျာဒီဘက် Dash Shot နဲ့ဒီဘက်ရင်ခွင်ထဲကိုပြန်ဆွဲခေါ်ပြီးတော့မှာတော့ Mega K Package အတူပဲနောက်မှာလည်း Diamond Ball လေးကို Red Dan နဲ့လိုက်ခံတဲ့နောက်မှာတော့ဒီပိုင်းလာမှာဟုတ်တယ်ဟာဒီဘက်မှာလည်း Academy တော့ကြောင်နေတော့ပျောက်နေတယ်အဲ့တော့ level 6ပါ3ပေါင်းလိုက်တော့ Omidai ကအချိန်မီလေးကို right တိုင်းဝင်လာတာเนาะဒီကောင်က Omidai ရဲ့ repair နဲ့အဲ့ Guardian Engine မဝင်အန်နာလောက short ပြီဗျာတည်တယ်ပြီးအန်နာလောကလည်းဒီ Canadian Princess တို့မှာတကုံထိုးလိုက်တာလေးကလည်းကောင်းသွားပြီဗျာဒီတကုံထိုးလိုက်တော့ဗျာသွေးကပြန်တက်တယ်ဗျာတည်လား spare MDP ဟိုအဖက်နဲ့အဲ့တော့ဟိုကောင်လာပြီးခီးလိုက်တာနဲ့ကွက်တိဖြစ်သွားပြီးစိုးနေဝင်ဖို့ဘာညာဆိုတော့မသေးတော့ဘူးကောင်ကသွေးပဲအပြည့်ပြန်ဖြစ်သွားKJ MVP ပဲ Game 1တော့ကလည်းသူ့ရဲ့နာကကွက်တိပဲလို့ပဲပတ်ကိုတက်တော့ကလည်း AAB ကဲတယ်အခု Game 2မှာလည်းသူ Omidai နဲ့ထိုင် save နေရဗျဟုတ်တယ်ဗျာ Hero ကတော့ Hero ပဲဗျာဟုတ်တယ်လို့လေPola Pota What do you mean Pola Pota Dire's bottom tower is under attack. Dire's bottom tower has fallen. Hero အနေနဲ့ကတော့ပြင်တဲ့အတိုင်းပဲဗျာသူတို့ဘလို့ပဲဆန်သူတို့ပဲတာနေဗျာငယ်နိုင်လို့ဖြစ်နေရတာမင်း Infinity ပုံစံကြည့်ရ Infinity လည်းအစားဟုတ်မလို့နဲ့ဒါပေမဲ့ဆော့လို့မရတာဗျာသိလားဟိုချတဲ့ aiming target တွေသွားပုံတွေမျိုးမှုတာဗျာအကုန်လုံးကတပန်းတာနေ Hero အနေနဲ့က Hero နဲ့ Tona နဲ့တွေ့တော့ပိုကြည်ကောင်းလိုက်ပဲဗျာအဲ့တော့ Tona ကလည်းအခု Sound on fire ဖြစ်နေတာ Hero ကလည်းကောင်းတယ်ဆိုတော့အဲ့နှစ်သိန်းဆိုတော့တကယ်ကြည်ကောင်းပါRadiant's top tower is under attack. Dire's bottom tower is under attack. Radiant are scared. Radiant's
top tower is under attack. Radiant's top tower is falling. ဘေးကောင်းမှပြတ်လို့မရတော့ဘူးအကမ်းမအကန့်တော့တန်းကြီးဒီမှာ1နဲ့တော့မြင်သွားပြီတအုပ်ကြီးတော့လာနေပြီအဲ့တော့တခါလဲတကားနဲ့ပြေးဖမ်းနေဆိုတစ်ဖက်ကလည်း BKB TP ထောက်လို့လာလည်းမရအောင်နော် dash shot ဘာညာနဲ့Trump တော့နင်းစရာမလိုဘူးဗျာဒီကောင်တွေကအကမ်းမကိုတတ်လိုက်တာလွယ်လိုက်တာဆိုတာငါတို့ OG တို့ဘာလို့ဆိုအဲ့လို hero တကောင်တတ်ဖို့တော်တော်ခက်ခဲတာတိုင်ပွဲတော့မပါလာဘူးကောင်လေးဆော့လာမှာပေါ်ပါလိုက်တာဆိုတာဒီတော့မထင်နဲ့ဘရို3မတူတူတော့ဘူးဘရိုတကယ်ကျုံးနေရဘရိုဒီပွဲကြီးကဘလို့မှပြန်နိုင်တယ်ဘရိုအကမ်မင်းနဲ့အဲ့ဟိုဟာနဲ့ကလေကယ်ရီမတ်ချက်မှာကျွန်တော်ပြော item တူမနိုင်ဘူးဗျအခုကနောက်ကလည်း2000လောက်တာပြီး item လည်းမတူတော့တာသွားပြီကွင်းမိတ်နဲ့လက်ရွှက်ကလည်းတော်တော်ပြတ်နေပြီဗျ14000နဲ့9000နဲ့900လုံးသွား EO တွေကတစ်ခေါက်လောက်တော့တည်ပြီးမှပဲပြန်ခမ်းပတ်ပါဗျပြောဆိုရင် Curie ကလည်းအုပ်လိုက်ကြီးတိုးသွားငါလို့သွားသေးတော့မှလားမသိဘူး BKB တော့ပါရမသေးတော့ပါဘူးသူတို့ Canadian Service တုံးသွားတယ်ဒီ BKB ကြီးတော့ရတယ်အဲ့ဒီမှာ Morata dash shot တွေသုံးတယ်ဝေးတီလမ်းပစ်လိုက်သေးရဲ့ဟိုလွတ်ရှိသလိုတော့မလို့အောင်တော့တိုက်တယ်ဒီမှာ travel မှာတက်ပြီးနေတာတဲ့နောက်မှာတော့high ground တော့ပြန်တော့တွန်းလာပြီဗျတစ်ဖက်ဒီ agent 5မိနစ်ပဲလိုတာတော့မှတက်နေပြီ18ကောင်ဆိုတော့5ကောင်hero တွေ over တော့ထဲတော့ပြက်တော့တယ်လေဘူးက18ကောင်ဆိုတော့နောက်ထပ်သူတို့ပါ29လားမသိဘူးတို့ကြော်ကြီးကနောက်ထပ်8ကောင်တက်အောင်ကွာ Dire's top tower is under attack. 19ဆို28ဖြစ်မှရအောင်အောင်တော့တက်မှာပဲเนาะဟောနေ9ရောက်လို့တည်ကြီးခေါ်သွားရင်ဒုက္ခဒီမှာတည်းကဆိုင်လိုက်လို့9ရောက်တည်သွားလို့သူကြီးခေါ်လိုက်ရင်သွားပြီ KO မိုး over တော့ဖြစ်သွားဟုတ်ပါငါကိုကြီးကကြော်ကြီးဘရိုကြော်ကြီးအတွက်လုပ်ပေးလိုက်ပါဘရိုကြော်ကြီးအတွက်ဖန်တီးပေးလိုက်ပါအောင်ဒီရိုတွေကြီးနေလူတွေအတွက်လည်းဖန်တီးပေးလိုက်ပါအောင်မင်းတို့လည်းနိုင်ကြီးနေလူတွေလည်းနိုင်ဆိုတော့ဝင်းပေါ့နောက်ရူရှင်လောက်စောက်လိုက်ကွာနောက်ရူရှင်လောက်စောက်လိုက်ဘရိုရှူကတော့ hero တွေ minus 8.5ဆိုတော့အငြိမ်ပဲဘရို AC ပဲပေါ့ဘရို AC ဖြစ်သွားAC ကလင်းမွေးပဲလုံးဝကောင်းတဲ့ဒီ hero ကိုကြော်လို့မရတော့အဓိကအဲ့27 point လောင်းထားတဲ့လူတွေပဲနေရင်ကောင်းอ่ะ9ကောင်တော့တန်9ကောင်10ကောင်တတ်မှရမှာဗျာနော်29တော့တည်ရဖြစ်28ဖြစ်မှရနော်10ကောင်ဘစ်ဆက်ဘောက်တတ်တဲ့အချိန်မှာယူကြောင်မူးကြောင်နဲ့ hero ဘက်ကတစ်ကောင်လောက်တစ်ကောင်လောက်တင်တော့လက်ဆိုတော့ပြတ်တယ်ဂေါ်စီလာကိုဂုံးမတင်ပါလားဘလို့မင်းကဂေါ်စီလာကြီးကိုဆွဲရတယ်လို့ရက်ဆက်လိုက်တာတသားရယ်နော်ဘစ်ဆက်ဘက်စူးကပါညာနဲ့ဟိုမှာတကုံးနေပါတော့ academy BKB ခုတည်းacademy တန်းရှော့က BKB တော့မကြည့်လိုက်အောင်ဒီဘက်မှာလည်း try ပြီးတော့ short 1 for 1ပဲဗျကယ်ရီတော့ short ဒီမှာ dash shot နဲ့တော့ဟိုဆက်ရှော့ရယ်ဗျဒါပေမဲ့ဘစ်ဆက်ဘက်ကိုတော့မရတော့ဘူးထင်တယ်ဘစ်ဆက်ဘက်နည်းနည်းနှိကွေးပါညာဆိုတော့ so hero k 26တော့အောက်လောင်းတော့ပြန်တယ်မဲ့စက္ကန့်30ပဲရမယ်ဗျhero အနေထားရွှေဖားတော့ဖြစ်နေပြီ hero အနေနဲ့တော့နောက်တစ်လမ်းအောင်ထပ်ပြီးချိုးတော့မှာဗျာဘစ်ဆက်ဘက်နှစ်ကြီးပါညာပတ်ပြီးတော့လုံးနေတယ်ဗျအဲ့တော့နှိကွေးနေတယ် age ကတော့မရှိဘူးเนาะ BK လည်းမရှိ Morata မှာ Morata ကိုလက်ဆိုရအောင်ဆွဲနိုင်တော့မစိုးဗျာ Morata ရှော့တော့မယ်တော်သေးဟာဒီဂိမ်းပိုက်လေးတွေပြန်တော့ဆင်းနိုင် Morata လေးတင်မစိုးဟိုပါမှာပါ bro ကြောသွားရေး easy တော့ Roshan စောက်မှာစိတ်မပူနဲ့ခေါင်းလေး Roshan စောက်မှာ hero တွေအဲ့လောက်ကြီးသူတို့မအံ့ Roshan စောက်လိုက်ရင် duration ကလည်း over မှာပဲ hero k ကလည်းone side လောင်းတဲ့လူကတော့ over ဗျာ hero ကနောက်ထပ်9ကောင်ပဲတက်ရတော့မှာ 2.7 ဟို duration ကဘယ်လောက်32လား35လား33လား bro ကြောသား9ကောင်တက်ကေအောင်ဟာလာမှာဗော easy ပါ bro ကြောကြီးကွန်ပိန်းမှာဘာညာအနေထားချောင်းနေတယ်သူနေဘစ်ဆက်ဖက်ဆိုတော့လဲစအောင်တော့မိုးရရတယ်မစအကောင်တကယ်လို့တော့ကောင်လက်စုံဆွဲသွားကောင်းသွားပြီနော်လက်စုံတော့ဆွဲမိုးရအပေါ်တော့ရောက်သွားပြီမိုးရပြစ်တော့ပြစ်နေတယ်ဗျသူနေတယ်ဘစ်ဆက်ဖက်ရှော့သွားပြီဗျ
ပြောမှလည်း academic ကိုပြန်ပြစ်မှာလား clean နဲ့တော့ပြန်ခေါ်တဲ့အချိန်မစိုး guardian angel credit business လောက်တော့မှာတော့ Murata show wide nice ဒီဘက်မှာ Power Rush နဲ့တော့ပြန်ပြီး constable တော့ပြန်တော့လို့ constable အနေနဲ့ပြန် show wide ပါမစိုးဘူးဗျဒီဘက်လည်း oh let's shot the 3 man down သွားပြီဒါပေမဲ့ကျန်တဲ့၄ကောင်ဆွာရယ်နော်ဒီဘက် Baba Maze တော့ချိန်တာ Scope oh GG ခေါ် wide oh my god GG ခေါ်သွားတာလည်းစက်မစော့ပဲနဲ့ oh yes sir ဝိုင်းကွာမိုရတာလေးကိုအရင်တက်လိုက်တော့သူဗတဲ့ကလွယ်တယ်ဗျာသူတို့ကဒီကောစီတော့အသေးအံတော့တက်လိုက်တယ်ဟိုမှာအကက်မစ်ကြီးကဘလိုင်းပေးလိုက်ရထိတ်လိုက်ရမတန်အောင်အစနဲ့လေးမှာကြီးကြီးခေါ်ဟိုကောင်ကြီးကြီးမခေါ်ပဲဆက်စော့ရင်လည်းမစိုးဘူးတော့ခေါ်ရတာတဲ့တော့မိုက်တဲ့ကောစီလာတဲ့အတော်မိုက်တဲ့ကောင်တွေဟွာကောစီလာကိုမှဆွဲရရလို့တဲ့ရိုဂျိုကြီးစိတ်မကောင်းပါဘူးဒီမခွန်ကြော်တယ်ဗျာဒီကြီးခေါ်သွားဟောနေစက်မစော့ခြင်းပဲတက်တယ်ဗျာလုတ်ပွဲလို့ Infinity ကနိုင်မှာလို့အကုန်အန်တာမိတာတဲ့ K1 နဲ့ဟုတ်တယ် bro K1 နဲ့ပါကာနဲ့တော်ကောင်းအောင်လဲလိုက်တာ K1 လည်းကောင်းပါတယ်ပါကာလည်းကောင်းတယ်ပြန်ပြလို့အချက်တွေရှင်းပြရပါဒါပေမဲ့အတန်တော့မထည့်တာသူပြောချင်တာဒီစောသီးလာရဲ့ဟောမားရရှက်တောင်းလုပ်တယ်ကန်ဆာပေးတယ်အိုင်ဘရက်ချပြီးကြိုက်လိုက်တော့ဗျာသူရနှစ်ဆတက်တယ်ဗျာအဲ့တော့ဟိုကောင်မသိပါဘူးပုံမှန်ဆို granite effect နဲ့ရှော့တယ်အော်ရှင် magic stick နဲ့ပြန်ဓားတာတာဝါပေးတဲ့အာမာနဲ့ဟိုဟာနဲ့တက်ရှိရဗျာမသိဘူးဟိုမှာတစ်ပိုင်းလာမှာတော့မရဘူးဒါပေမဲ့ let's shot မှာထိုးတော့ပြော့သွား let's shot တော်ကြောင်းတော့ပြောက်သွားနောက်ပွဲကျရင်တူဖဲကွန်ပွဲကအပုတ်ပြပါလိုက်မယ်ဗျအဲ့တော့ကျွန်တော်ခဏနေအခု live stream လေးအန်းတော့မယ်ဗျနော် bro နောက်ကြည့်အညီကိုတယောက်ချင်းစီလိုက်ကျေးဇူးတင်ပါတယ်အကုန်လုံးကျေးဇူးတင်ပါတယ်ဗျ bro ချီတိုးတို့ bro ကျော်ကြီးတို့ bro cost တို့ရှူဝါတို့ တော်လင်းထွန်းတို့မအိဘက်ကတည်းက over under တော့မပေးဘူးဒီပွဲတွေတဲ့တော့အံ့ပြီဗျာနော်ဒါလေးကြည့်သွား bro အံ့ပြီ
Thank you very much, Richard. Yes, I am here. We've got Analog and we've got Schofield to talk about this game. Analog's going to be kindly translating for us. So firstly, this isn't a matchup which is unfamiliar for you guys. Why are you so strong versus these other South American teams? Preguntó que es como un juego que ya jugamos varias veces contra ese team, ¿no? Y por qué piensa que es tão fácil para nosotros ganar esse team, como por qué parecemos tão fortes jugando contra ellos? No sé, creo que es costumbre. Mucho tiempo ya jugamos en esa contra equipos así de Infinity o los que se clasifican, se podría decir. Y no sé, es que tal vez simplemente jugamos mejor en equipo. Yo creo que es eso, jugar bien en equipo nada más. Said we are used to play against them, and we are like more, and we know their strategies also. So it's just easier matchup for us, you know. We are used to that. You're in their heads, I understand. So obviously you did just beat them, but I want to give you a chance to kind of give some respect to Infinity. So who do you think does play really well on that team? Who do you think is really good on Infinity? Sabe que ganamos, pero quero te perguntar se hay algum de ellos que tú crees que jugó bien así, a pesar de ter perdido el juego. No sé, yo noté que todos estaban jugando, dando lo mejor. A ver quién es el que... No sé, tal vez Knight, ¿no? Bat, ¿no? El Batrider, que decía que estaba jugando también dando todo. Todo para ganar. Yeah, he said everyone was playing, like trying 100% to win, but he thinks like the bat from the first game, Knight played well. Yeah, I'd agree with that. He had some great times, especially in the lane as well. Some great moments. So now looking at your team, looking at Heroic, of course, phenomenal series from you guys. Specifically Parker having a really good performance back-to-back on the Muerta. How is he fitting into this team? And, what's his demeanor like in these games where he's just completely owning? ¿Qué está sintiendo de Parker en lo team, esa adición nova, y también de su Muerta, como... ¿Qué piensas? ¿Cómo está en lo team así, Parker? Ya, en general está mejorando, al menos un poco. Creo que yo lo conozco más, pero aún falta mucho para que pueda jugar como un jugador así extranjero, bien, en forma y formal también. Y lo otro es que es cuestión de tiempo, creo, bien para mal o para peor. So he said he knows Parker a lot because he played before with him, and he thinks he's like improving. Some things should be like the tier 1 carry. And he also said in the future we're gonna see it's getting worse or way worse with Parker. But he's fucking, of course. I see. So, I'm kind of expecting him to improve, but I guess we'll see. He doesn't really seem to be affected by the land pressure, which is really good. So coming up, you've got the series now versus Tundra. Do you feel confident because you beat them in the group stage? Ahora vamos a jugar contra Tundra, ¿no? Y si tú sientes confiante de jugar contra ellos porque los ganamos la última vez que jugamos en la fase de grupos. Creo que sí, siempre estar con esas ganas. Creo que se siente ¿cómo se puede decir? Esas ganas o saber que puedo ganar ya sea el torneo o la partida contra Tundra. Creo que más que nada sientes sinergia en equipo o esa forma para poder ganar a cualquier equipo. We're feeling a good synergy right now in the team, and we're like playing well together. So he feel confident to beat Tundra again. Okay, excellent. And for you, of course, I want to ask Analog. You guys went go-karting. We heard about that during the mid-game segment. I want to know who won, who was the fastest go-karter, and who was rubbish, who can't drive. Look, it was my first time karting, but, from Brazil, Ayrton Senna, like it's in my genes. I just destroyed everyone. It was like raining and I was like passing everyone. I was like in 80th place and I went to first place. Just in my genes, it's a Ayrton Senna thing. Excellent. I think we're maybe lucky that Schofield can't translate here. Otherwise, he might have a different story. But who was the worst as well? Te preguntó
preguntó de los kart y por qué no fuiste al kart con nosotros. No sé, yo creo que, a ver, la otra segunda, que sí, estaba cansado y justo ese rato que yo me fui a dormir y los demás dijeron ir a las 5 p.m. 6 y yo estaba tan cansado que no podía levantarme. He don't went to the kart, so I asked why you don't went to the kart with us, and he said I was just tired, so I went to sleep. I see. All right, thank you very much, Analog and Schofield. It's been great to watch you play. You guys are great characters, and yeah, looking forward to your series against Tundra very much. We'll see how that goes for you as we send it back to the panel.